Alava Diacheke, Dura Semia, Nozerebo, Yasemien, Nanda Sejavala, Machija Gunda Nanda, that the Wadwe, Bea Kate Ginjinja Zebo, Zia Kate Ginjinja Zebo, Nalose one, E Chanja Zebo, Alameda, that we, Bolo Jaya me, Meda Bo Savai Clear, we, Boyido Sopere Nava, Labido, Alam, the Kausi, Neon Soleja. Pirekama, Dongosi, Dinji, Dinjo, Meta, Pujayame, Kose Napia, Beyangwa, Chanda Javase, Midanalau, Gozido, Shwebyong Javase. Dayandu, Dodamu, Abu Gembase. Medayesan, Gozipyan, Echanjavase. Yeah.
Mitta me su ta ka lo ke tu bong lo ho du ta pa da. Mitta pa pa tu kan di na tu kan du wa di da pa sa. Lo ke ta da wa li li ko mi po la lo ka da ka pa duen hai. Mitta me su ta ka mitta di u ta me su ta ka na pa bhen ji di. Nabadani ni nyanya kathi no kala daima Dupaula kaya kaya jenglen swapwinti hotu mocha madhwe pjipa sedhati Medha bhagbhadu kandhi na medha di udha minzu dhaka nabban iya nampyam Wadhita dhau ammo akongdha basaluyo nabbata dhavadhati Nabadani ni nyanya kathi no kala daima Dukhandu gosei na pshalo eisa bhyen bhiga chwewa Chantaro muja bhase gaundhati Dhanatoya chausek kogu ne Dharinjo lazan ne ye Nyaja kala kona na yi mene tauze cheka sati lo Inya miyo mani kensana kama zauma Inya miyo dawen sele lo ngampi Tamwejare usse chu dodan inne Tadamirasu pangsu lo kambodhku Pshisepo sien chenpato Dama tabengo yaku ka Medha adhita medha banana ne satyam phunle pavi Dhammatabhyam poeta yoshi lage ja gongdo Teya chekhen tura semyane dhagwa tongse dhabongya semyena Ananda secya wala mahasi ja gongdo ananda tatawarwe Beya khatay kinyin ja vase Seya khatay kinyin ja vase nalong seywa Echang jabhase, kwasinapa chanta jene, pisong jabhase lo. Medara dwi pshang we piro dhamma dhabengo satyam phunle pavi. Dukkaran tadu na tadu. Tadu papi na dukkaran. Dukkaran tadu na tadu, tadu papi na dukkaran. Badu na dura gaundi, badu kaumu go dukaran piu lwe i. Badu na dura gaundi, badu bonyan kaumu manamya go dukaran piu boyan lwe gu i. Dura gaumayin kaumu go lwe lwe ne piu re, piu boyan lwe gu re. Dura gaun ni lwe kure alau Barita yi bale sa yi kaumbu ba Kaumbu kaumbu salo shi Haa piu ya ya ao Lu oji si yonji dura gaun Mani era lwe kuku piu ya ra Dukaran tadu na tadu tadu Babi na dukaran Tadu dura gaun dwi haa Bapa makamu goro dhokaran piu nangere Baita ye durakau niya makamu soyen bapye le piu nangere Makamu lucha palo solo siye Dekhe lukhaun ta maya baita ye makamu ka bapye le Lopo khathe Ero alo diha loka ma miyo miyo luere alo khathe alo Dukaran tadu na tadu tadu babi na dukaran Now daka Babang babi na dukaran Babang mariye hi dukaran Babang makau musoye Babi na makau ne pokore ka dukaran piu luere Makau murui gure Bhaduri lule gugu piu jatale Sulu seye lumbaiti Makamu rego lwele gugu lochara, no? Thamen saad lobe, yita lobe, yichod lobe, indadet lobe, lwele li lole jara. Belo lure le, lumai. Makamu lwele biure sora ha, badule soye, lumai.
Bhāpāṁ pāpena dukharaṁ bhāpāṁ mariyehi dukharaṁ Bhāpāṁ makamu gariyehi ariyaṁ durakāṁ dhve jāra dukharaṁ bhyubo khate Makamu re braidāye lwērākha lūmaimā lwērē Eri makamu bhyubo lūkāṁ jāra bhābhyele khate เออดิมาลุลีပြောပြောထားတယ်ဒါမြတ်စွာဘုရားမိန့်ကြားတဲ့စကားဒုက္ကရံသာဓုနာသာဓုကောင်းမှုကိုလူတော်သူတော်ကောင်းတွေဘာဖြစ်လဲပြုလွယ်တယ်သာဓုပါပေနဒုက္ကရံမကောင်းမှုကိုလူကောင်းတွေဘာဖြစ်လဲပြုဖို့ရန်ခက်တယ် ပါပံပါပေနသူကရံမကောင်းမှုဆိုရင်ပြုလွယ်ရန်ဘသူတွေအတွက်လွယ်တဲ့လဲလူမိုက်တဲ့အတွက်လွယ်နေလိမ့်မယ်ဒါပေမဲ့လူမိုက်တွေလွယ်လွယ်လှုပ်တဲ့အဲ့ဒီမကောင်းမှုကိုလူကောင်းတွေကလှုပ်ဖို့ရန်လွယ်သေးလားအေးမြင်းရံကလူတွေဘယ်ဥစ္စာလှုပ်ဖို့လွယ်တယ်လဲမေးရင်ဒီစကားလေးခုကိုနားလဲရင်အဲ့ဒါမှန်အောင်ဖြေတတ်ရ မြင်ရင်ကလူတွေဘယ်ဥစ္စာလှုပ်ဖို့လွယ်တယ်လဲကောင်းမှုကိုလွယ်သလားမကောင်းမှုကိုလွယ်လားမကောင်းမှုလွယ်တယ်ဆိုရင်ခင်ဗျားတို့လူမိုက်တွေကောင်းမှုကိုလွယ်တယ်ဆိုလို့ရှိရင်တော့အဲ့ဒါသူတော်ကောင်းပဲစာမိုးဘဲကအဲ့ဒါမအောင်တဝဲအောင်တဝဲဖြစ်ဒုက္ကရံသာဓုနာသာဓုသူတော်ကောင်းဘာဖြစ်လဲကောင်းမှုကို လွယ်လွယ်နဲ့ပြုတ်သာဓုပါပေနဒုက္ကရံသူတော်ကောင်းမကောင်းမှုကိုပြုခိုင်းရင်လွယ်တဲ့လားလွယ်ဘူးဟဲ့ဆိုတာနော်နောက်တင်ကပါပံပါပေနဒုက္ကရံမကောင်းမှုတွေလှုပ်ကြဆမ်းပါဆိုဘသူတွေလွယ်လွယ်လေးလှုပ်သွားလူပိုက်တွေလှုပ်သွားကြတော့အဲ့ဒီလူမိုက်လှုပ်တဲ့မကောင်းမှုတွေကိုသူတော်ကောင်းလှုပ်ခိုင်းတော့လွယ်သေးလား အဲ့ဒါကြောင့်မြင်းရံကိုစာမိုးပဲပြန်ဆက်မယ်မြင်းရံကလူတွေဘာကိုလွယ်လွယ်နဲ့လှုပ်တယ်လဲအဲကူမသူတို့အမှတ်ရပါအဲကူတာအမှတ်မရလိုက်ဘူးနော်အဲကိုကကိုကြည့်ပြောဘယ်ထဲရောက်သွားမလဲဆိုလို့ရှိရင်ကြည့်ပြောဘုန်းကြီးတို့မြတ်စွာဘုရားကိုရောမြတ်ရဲ့ ဘဝဖြစ်စဉ်တည်းကနည်းနည်းလေးလောက်ပရိသတ်ကိုဒါပြောပြဘုန်းကြီးတို့သိတတ်တဲ့ဂေါရမဘုဒ္ဓလူဘဝတုန်းကအိမ်တောင်ရှိဘူးတာအကုန်လုံးသိတယ်ယသောတရယသောတရဆိုတာဟာဟိုးဒေဝရဟမြို့ကဒေဝရဟဆိုတာကောလိယတိုင်းကပိလောရဲ့အရှိဘက်မှာ ဒေဝရမျိုးကသုဗ္ဗဗုဒ္ဓဗာကီဝေမင်းရဲ့သမီးဒေဝဒတ္တဆိုတဲ့မင်းသားနဲ့တော့မောင်နှမဘုန်းကြီးအစတိုင်းဖတ်ပြောတာနားထောင်စံဗာမင်းသားပရိသတ်ကြီးပြောနေတာကဒေဝဒတ်လို့ပြောတယ်ဘုန်းကြီးကဒေဝဒတ္တဒါပါဠိစလုံးရဲ့မူရင်းအမှန်ကအဲ့ဒီတိုင် ဒေဝဒတ္တဆိုတော့နားတဲ့နည်းနည်းချမ်းသာတယ်မို့လားဒေဝဒတ်လည်းဆိုလဲဆိုလဲရောနားတော်တော်ဆင်းရဲသွားဒေဝဒတ်ဆိုတဲ့အသံဒီနာမည်ချမ်းလိုက်တာနဲ့မကောင်းမှုအလုံးတို့ဤစုယုံရာကြီးလို့ဒီလိုနားလဲသွားတာနော်ဒေဝဒတ္တလို့ဆိုလိုက်တော့နည်းနည်းခံသာတယ်မို့လားအဲခံသာတာလေးပဲရွေးပြောပါဦး เดวะดัตตะเนี่ยยตอริยาโรหะมောင်นมะเอรหลอกคลีตีถาปิโลชื่อရှင်ကိုခတ်သုသုခလေးဟဲ့လားပဲခြေတက်လိုက်ပါနောက်ဘုရားဖြစ်တော်မူပြီသိတ္တတဘုရားဖြစ်ပြီဆိုတဲ့အခါကျတော့เดวะดัตตะဆိုတဲ့ရောက်ဖတ်လဲပဲယဟန်လိုက်ပြုတယ်ပဲမဟုတ်လား အဲ့တော့ဟိုမှာကပိလို့မဟုတ်ဘူးဒေဝရဟရွှေနန်းတော်မှာကျန်နေရစ်တဲ့သုဗ္ဗဗုဒ္ဓဘုရားဘက်ကကြည့်ရင်ယောက်ခမဒေဝဒတ္တဘက်ကကြည့်ရင်အဖေအဲ့ဒီသုဗ္ဗဗုဒ္ဓက
ရွှေနန်းတော်တွေကနေနေပြီးတော့သိတ္တဒဂေါရမဖျားဖြစ်လာတာကိုကြည်လဲမကြည်ညိုဘူးယုံလဲမယုံအော်သူ့ဘက်ကစဉ်းစားတဲ့အတိုင်းလေးပြောရင်စကလုံးကနည်းနည်းကြမ်းတမ်းတယ်အဲ့ဒီကြမ်းတမ်းတာလေးကိုနည်းနည်းလေးသီးခံပြီးတော့နားထောင်စားပါဒီငဒီကောင်ငတ်သမက် တော်ထွက်သလေးပါလေးနဲ့အလကားသူများသမီးယူအိမ်တောင်ပြုတ်ပြီးတော့ကလေးတယောက်မွေးတော့အဲ့ဒါအိမ်တောင်တာဝန်မထမ်းခြင်းလို့ထွက်ပြေးတာတဲ့တော်ထွက်တာကိုထွက်ပြေးတာနော်အဲ့လိုရေးတဲ့စာတွေဟာရှိကိုရှိတာအဲ့ဒါကွန်မြူနတီရေးတဲ့စာထဲမှာအဲ့ဒါအများဆုံးပါ သိတတ်တာတော်ထွက်သီးကိုသူကဘာပြောလဲ သမယတာဝန်မထမ်းနိုင်လို့ဘာလို့ထားလဲထွက်ပြေးသွားတာခလေးတယောက်နဲ့ပြစ်ထားပြခဲ့တယ်တော်ထဲမှာနေတာ၆နှစ်တခါမှငါသားလေးနေကောင်းလားဆိုတယ်လီဖုန်းတော့မဆက်ဘူးတော်တော်ရိုင်းတဲ့ကောင်ဒါမျိုးတွေနော်အဲ့လိုတွေလျှောက်တွေးရသောတရားခါတော့အဲ့ဒီလိုမတွေးဘူးဩငါမောင်တော်ဖရာ သူတော်ကောင်းအကျင့်ကျင့်တယ်။ကောင်းရိပ်ပြီတဲ့ဆိုတော့သူကကောင်းတော့မရေဘူးသဘင်ကြီးထုံးထားလိုက်တယ်အလှမပြင်းတော့။အာသိခောက်ဆူအဝတ်ဝတ်သွားပြီတဲ့အတန်ချရသောတရားကလည်းဗာလိုက်လုပ်လေ။ရောဂီအဝတ်ကလေးလိုက်ဝတ်တယ်။အာတဏိတထပဲစားတော့တဲ့အတန်ချရသောတရားကလည်းပဲတထပဲစားတယ်။သူတော်ကောင်းအမျိုးသမီးကဒီလို အဲ့ဒီရသောတရားရဲ့အဖေဒေဝဒတ္တရဲ့အဖေကတော့ဒီလိုကိုမတွေ့ဘူးခလေးလည်းပဲမကြည့်ဘူးမိမလည်းပဲပြန်မစင်စားဘူးထွက်ပြေးတဲ့ကောင်လာခဲ့လာရဲရင်လာခဲ့သူကအဲ့ဒါချိန်မောင်းတာနော်အဲ့တော့ဒေဝဒတ္တပရိသတ်ကြီးပြောတဲ့တိုင်ပြောရင်ဘယ်လိုပြောမလဲဒေဝဒတ္တနော် ဒီဝိဒ္ဓကသိတ္တဒဂေါရမနောက်လိုက်ပြီးတော့ယဟန်ဝိသူယဟန်ဝိတဲ့အချိန်မှာမြတ်စွာဘုရားရဲ့အနီးအနားမှာနော်ရှင်သာရိပုတ္တရှင်မောဂလန်တို့ကယဟန်ပြုတ်ပြီးကုန်ပြီသူကနောက်ကျသွားတယ်အဲ့တော့မြတ်စွာဘုရားကရှင်သာရိပုတ်ဆိုတာကိုဩမပထမဒံဧကသာဝကယာဓုပေးပြီးတော့ညာဘက်ကထားညာလည်းယုံပေါ့ အရှင်မောင်္ဂလံကိုတော့ဒုတိယဧကသာဝကရာထုပေးပြီးတော့ဘယ်ဘက်ကထားတယ်ပရိသတ်ကြီးသိပြီးတာတွေကလဝဲရံလက်ရံဘယ်လဲယုံပေါ့အဲ့ဒီသာရိပုတ္တမောင်္ဂလံတို့ဆိုတာဟာသာကေဝေမင်းမျိုးတွေမဟုတ်ဘူးပရိသတ်ကြီးပုံနာမျိုးတွေအဲ့ဒီမှာယဟန်ပြုတ်သွားတဲ့ဒေဝဒတ်ကစဉ်းစားတာတကယ်ဆိုကွာ တိတ္တဒလောကသုံးပါးဖျားဖြစ်ငါရောက်ဖဖျားဖြစ်တယ်ဘောလူလိုပြောကြဟာသူဖျားဖြစ်ရေလောကမှာအကြီးဆုံးလူရောနတ်ရောရှေ့ခိုးခံတဲ့ဘဝအဲ့တော့ညာလဲယုံပဲလဲယုံဆိုတဲ့နော်လဲယုံကြီးတွေတာဝန်ပေးရန်ခုခန့်တဲ့နေရာမှာတကယ်ဆိုရင်ညီကိုဝမ်းခွေသမီးရောက်ဖဒီလိုလူတွေပေးဖို့ကောင်းတာတဲ့ အဲ့ဒါပဲဘယ်သူစဉ်းစားရေကြီးကြီးလေးပြောဒေဝဒတ္တကိုတော်စဉ်းစားတာနော်တကယ်ဆိုဒီလိုရာထူးကြီးတွေကိုဆွေတဲ့မျိုးတွေကပေးဖို့ကောင်းတယ်မာကေဝင်မျိုးကိုမပေးပါဘဲနဲ့ဘာလူမျိုးသွားပေးတယ်လဲအဲ့ဒါကြောင့်ခုနပြောထားတာဒုက္ကရံ ဒုက္ကရံသာဓုနာသာဓုသာဓုပါပေနဒုက္ကရံသူတော်ကောင်းတွေကကောင်းမှုတွေကိုပြုဖို့ရန်လွယ်ပေမဲ့အေးလူမိုက်တွေကြတော့ကောင်းမှုကိုလုပ်ဖို့ရန်မပြောထားနဲ့ပြောဖို့ရန်တွေးဖို့ရန်တောင်ပရိသတ်ရေလွယ်သေးလားနော်အဲ့ဒါလူမိုက်ဆိုတဲ့ကိစ္စ အတွေးလေးအတွေးတွေတွေးလိုက်တယ်တွေးလိုက်တယ်အမှားကြီးပဲဒုက္ခပေးဖို့ကြီးတွေးတာ
ဘုရားဗာလဗန္တိတသုံးပါရှိတယ်ဒုစိန်တိတာစိန်တိတဲ့ကြံလက်ရမကောင်းနာရေကြီးကြံတယ်ဒုဗ္ဗတိတဗ္ဗတိပြောလိုက်ရင်အကောင်းမပြောဘူးမကောင်းနာရေကြီးပြောတယ်ဒုက္ကတကမ္မကာရီလုသမြလည်းမကောင်းနာရေကြီးလုတယ်အဲ့ဒါဘာလက္ခဏာလဲဆိုရင်လူမိုက်လက္ခဏာ ကိုအရှင်ဒေဝဒါတာအစင်းစားညာဘက်ကဘယ်သူလဲပြိဿရေဘုရားရဲ့ညာဘက်ကလကဘုံနှားကြီးယာရုပေးထားဘယ်ဘက်ကဘုံနှားယာရုပေးထားတယ်ကိုအမျိုးကိုပေးရမှာဒီလိုယာရုတွေကဒီလိုယာရုကြီးကြီးတွေကိုဘယ်လိုလူပေးရမလဲအဲ့ဒါခင်ဗျားတို့လုံနေကြတာပဲ เทวดาอตวยမျိုးเนี่ยลุ่นနေจ้ะญาติสามญาติโกรธเมียก็ธรรมอตวยบ่เนาะตะแกก็ไปลุ่นနေซ้อนเลยရှိတယ်ลุ่นနေเนี่ยอเยชินရှိတယ်ပြီးတော့อัจฉินแลก้องတယ်อติญญานแลရှိတယ်ဒီလိုပုဂ္ဂိုလ်ကိုခတ်တာอัจฉินแลမကောင်းဘူးอติญญานแลမရှိဘူးลุ่นနေซ้อนแลမရှိဘူးငါဆွေမျိုးဆိုပြီးရောဒါမျိုးဘုရားမလုပ်ဘူး အဲ့ဒါကြောင့်ဒေဝတာယာထုမရဘူးအဲ့ဒီတော့ဒေဝတာကဘာလုပ်လဲလို့ဆိုတော့သူစလာတာလေးပြောတော့မကောင်းမှုကိုပဲလို့စသလဲဆိုတာလေးပြောမြတ်စွာဘုရားသူသွားလျှောက်မြတ်စွာဘုရားရှေဘုရားဒုက္ခရစရိယာကျင့်တော်မူတာ၆နှစ်ကြာပင်ပန်းလိုက်တာလို့ကြားရပါတယ်ဒါဒီပရိသတ်သိပြီးသားတွေနော် အဲ့လာပင်ပန်းမှာဆင်းဆင်းရဲရဲကျင့်ပြီးတော့ဒီအိန္ဒိယပြည်တပြည်လုံးမနေမနာလှည့်လေသွားလာပြီးတရားတွေဟောတော့ပူပင်မန်းတာဘောအဲ့တော့အရှင်ဘုရားပင်ပန်းဆင်းစွာနဲ့ကျင့်ပြီးပင်ပန်းနဲ့အလုပ်တွေဆက်မလုပ်ပါနဲ့အဲ့ဒီစီယုံနဲ့အလုပ်ကြီးလှည့်လေအရက်၄၀မျက်နှာနော်၄၅နှစ်မရမနာတရားဟောဆိုတာခေတ်လို့ပြောရင်ဘာလို့ထားလဲ စီယုံဘိက္ခုတန်ခအစီယုံဘိက္ခုနီတန်ခအစီယုံစီယုံထောင်းအဲ့ဒီအစီယုံကြီးကိုအကုန်လုံးသူ့အပ်ပါလောက်လာပြီဘိက္ခုဘိက္ခုနီတန်ခအဖွဲ့အစည်းကြီးတရားလုံးဘုသူ့အပ်သူ့အပ်ပါရှင်မယပင်မနောမူတဲ့အတွက်ကြောင့်မို့လို့အေးအေးဆေးဆေးလေးနေတော်မူပါဒါယဉ်ကြီးကြီးပြောတာ ခဲလို့ပြောရင်ဘာဖြစ်လဲကိုတော်ရီတန်းရလှုပ်လိုက်ပါတော့เนาะအငိမ့်စားယူလိုက်ပါတော့ဒေဝတာလျှောက်တယ်အဲ့တော့မြတ်စွာဘုရားကိုတော်ပြကကိုနဲ့မတန်တာလာမတောင်းနဲ့ပရိသတ်အဲ့ဒါအစအဲဒီကနေ့တောင်းလျှောက်ကြည့်ပရိသတ်ကြီးဟဲ့လားအစီအစ်တပည့်ဘုရားဖြစ်စဉ်ဒေဝတာဖြစ်စဉ်တွေကိုအကျယ်မပြောတော့ဘူးခြုံလိုက်တော့ နောက်ကြတော့ဒေဝဒတ္တကဘုရားကိုဘာလုပ်လဲဆိုသုံးချိန်သတ်ဖို့ကြံတာပဲမဟုတ်လားတောင်ပေါ်ကနေကြောက်တုံးနေနဲ့လှိမ့်ချတယ်အောင်မြင်ရဲ့လားနောက်တကနာလာကီရီအစင်ကိုဟလာဇရသန်းနဲ့ပေါင်းအရေးတီတိုက်ပြီးတော့ဘုရားကိုနင်းသတ်ဖို့ကြိုးစားတယ်အောင်မြင်လားအေးဒီလှုပ်ချံမှုကြီးသုံးခုနော်ခေမိမိပြောခြင်းလို့ရှိရင်နော်တာရိုရီဇင်ပေါ့ချောင်းမြောင်သတ်ဖြတ်ခြင်းဆိုတဲ့အလုပ်ကိုဒေဝဒတ္တကမ
Yora. Dugaran tadu na tadu. Dura gong maye gong mugo lupo yan lue guyame. Breda ye. Dura gong maye bama lue yamle. Gong mu lupo yan lue yame. Gong ne lu lidi dim ya dama lue bu. So ne yin sin na jam ya yi shire. Hola. ကောင်းတဲ့အစီအစဉ်တွေတင်ပြဘာလို့ရင်ကောင်းမယ်ဘယ်လိုလုပ်ရင်ကောင်းမယ်ဒါမလွယ်ဘူးဆိုရင်စဉ်းစားပြီးတော့သူကလူကောင်းလားလူဆိုးလားစဉ်းစားစရာအများကြီးဖြစ်လာ
ဒုက္ခရံသာဓုနသာဓုသူရကောင်းဆိုရင်ကောင်းမှုကိုလှုပ်ဖို့ရန်လွယ်ကူနေရမယ်။နာဓုပပိနာဒုက္ခရံလူကောင်းမှန်ရမကောင်းမှုကိုလှုပ်ဖို့ရန်ခက်ခဲနေလိမ့်မယ်။မကောင်းမှုဟေးဆိုလို့ရှိရင်မလေးပြောပြောပပစီစီရုံထထလုံးမနေနဲ့။အဲဒီလိုမကောင်းမှုတွေကိုလွယ်လွယ်ကူကူပြောပြောပပစီစီရုံလုပ်နေအဲ့ဒါလူမိုက်တွေကြီးပဲ။ဘယ်နဲ့ချက်ရလဲ။နှစ်ခုရ။ နာတေငါပပပပိနသူကရံလူမိုက်ဆိုရင်တဲ့ဘယ်မှာသွားလွယ်တယ်လဲလို့ဆိုတော့မကောင်းမှုဟိဆိုလို့ရှိရင်သူလွယ်လွယ်ကူကူလောက်သွားတယ်ကဲကောင်းတာလေးဒါလှုပ်ဆန်းဆိုတော့မလွယ်ပါဘူးပြောလိုက်ရင်အဲ့ဒီလိုကြီးပါပဲလေဒါလူမိုက်ပဲဒေဝတာလောက်သွားတာကြီးလိုက်လွယ်လွယ်လေးလွယ်လွယ်လေးလျှောက်လောက်သွားလိုက်တာအော်လူနာဥခိုက်နော် သမီးညဘုရားကိုရောမြတ်ကိုသတ်ဖို့ရန်သူပဲစဉ်းစားတခြားဘေသတ္တဝါမှမစဉ်းစားဘူးသမီးရောက်ဖတ်ညီကိုဝန်ခွေးကဒါစဉ်းစားအဲ့လိုဖြစ်လာအဲ့တော့အဲ့ဒါဘာဖြစ်ရှင်တာလဲလို့မေးလိုက်တော့သူကိုယ်တိုင်ဖယံခဲ့သို့သောနော်ကြီးကျယ်တဲ့ဂုံသိက္ခာရာထူးအာနာပါဝအဲ့လိုနေရာမျိုးကိုသူကတက်ချင်တော့ဘုရားကိုရောမြတ်ကိုရှေးဥစွာဘာပြောလဲ အနာယူပါအငင်းစားယူပါပြောတယ်မြတ်စွာဘုရားကလက်မခံထိုးမှသူဘာထလှုပ်တာလဲလှုပ်ချံတတ်ဖြတ်တဲ့အမှုကိုဘယ်နှချိန်စူးစားလဲ၃ချိန်စူးစားခဲ့တယ်ဟုတ်လားအဲ့လို၃ချိန်စူးစားလို့ဘာအောင်မြင်တော့သူဘာဆက်လှုပ်သေးလဲအကျန်းဒီလှုပ်လို့မရဘူးတိရှေးဥစ္စာပါတယ်လက်အနာယူခိုင်းတယ်မရဘူးတော့တခါကျန်းကျန်းလှုပ်တော့တတ်ဖြတ်တဲ့ဤဘယ်နှချိန်လဲ သုံးချိန်မရဘူးဆိုတော့ဘာလှဲ့လာဗျနှိုးညံ့သိမ်မွေးတဲ့ဤသူတော်ကောင်းဟန်ဆောင်တဲ့စကားလေးတွေသူလှဲ့ပြောတယ်။အိုးမြတ်စွာဘုရားဘုရားကိုယ်တော်မြတ်ရဲ့သာသနာတန်ခါအစီယုံကြီးအားလုံးရဟန်းတော်တွေရောရဟမတွေရောအကုန်လုံးပဲတစ်လူတွေကပင့်ဖိတ်ကျွေးမွေးတဲ့ဆွမ်းကိုမစားပါစေနဲ့ ဆောင်းခံရွေးတာလင်စားကြပါစေဆုံးပဲနာနော်ဘာရောက်နာနာမနှစ်ဒကာနာမတွေလက်ရောက်ကြည့်ပြီးလူတဲ့သင်္ကန်းတွေမဝတ်ပါစေနဲ့ပန်းတကူသင်္ကန်းမဲ့ဝတ်ပါစေသုံးတန်ဃာတော်ရှင်များတွေမျိုးချောင်းရွာချောင်းမှာမနေပါစေနဲ့တောချောင်းမှာပဲနေပါစေ အဲ့ဒီတောင်းဆိုချက်တွေကပရိသတ်ရဲ့နားထောင်လို့တော့ကောင်းတယ်နော်နားထောင်လို့ကောင်းတယ်မဟုတ်လားအဲ့ဒီနားထောင်လို့ကောင်းပေမဲ့နားထောင်လို့ကောင်းတဲ့စကလုံးရဲ့နောက်ွယ်ကနှလုံးသားထဲကိုကြည့်ရစကလုံးတွေကသာလှနေတာနော်နှလုံးသားကအလုံးမင်းညစ်နောက်တကဘာပြောပြန်လဲအရှင်ဘုရားတွေတန်ဃာတော်ရှင်များတွေကို သင်္ဃသုံးတည်ထက်ပို့ပြီးတော့မဝတ်ပါစေနဲ့တဲ့သင်္ဃသုံးတည်တဲ့ဝတ်ပါစေလေးခုဖြစ်သွားပြီတိစေဝရဒုတင်ဆောင်ရမယ်နောက်ဓမ္မ၅ကြာတော့မှာဗာပြောလေသင်္ဃတော်ရှင်များဒီအသံ၅မစားပါစေနဲ့အလုံးသတ်သတ်လို့စားပါစေဗျာအဲ့ဒီ၅ခုကိုရှင်ဘုရားသာသနာတော်မှာဘုရားကိုယ်တိုင်အမိတ်တရအနေနဲ့ထုတ်ပြန်ပေးပါ ပရိသတ်ရစ်တဲ့ပါတယ်လေပြိပိတ်တဲ့ဆွမ်းမစားနဲ့ဆွမ်းခံစားနှစ်အဲမြို့ရွာမှာမနေနဲ့တော့မှာပဲနေသုံးနောက်လှူဒါန်းတဲ့သင်္ကလက်မခံနဲ့ပါတယ်လေပန်းတကူသင်္ကမဲဝော့လေးကသင်္ကအပူအချံများများကြီးလက်မခံနဲ့သုံးတယ်တဲ့လက်ခငါးကြတော့ဘုန်းကြီးယဟန်သာမဏေသီလရှင်အကုန်သတ်သတ်လို့စား ဟောဗျာသတ်သတ်လို့စားဖို့ရန်စတင်တောင်းဆိုတာဒေဝတာဖြစ်နေတာဒီမှာလာတွေ့တယ်။တိုက်ဆိုင်တာတော့မတတ်နိုင်ဘူးပရိသတ်ကြီး။နော်။သတ်သတ်လို့ဂိုင်းကိုဒေဝတာကြိုးစားခဲ့တာ။အဲ့တော့ဒီတောင်းဆိုချက်ကလေးတွေဟာသာသနာတော်အတွေ့တော်ကောင်းလိမ့်မယ်ဆိုပြီးတော့သူတောင်းတာ။မြတ်စွာဘုရားအဲ့ဒီတိုင်လှုပ်ပါဗျာ။ဆိုတော့ဘုရားမြတ်စွာကဗာပြောလေ ကျင်းနိုင်တဲ့ပုဂ္ဂိုလ်ဘင်းတောင်းတာတွေကောင်းပါတယ်တဲ့ကျင်းပါစေတဲ့
မကျင့်နိုင်တဲ့ပုဂ္ဂိုလ်တွေလည်းပဲခွင့်လို့ရမှာပဲတဲ့အကုန်လုံးကိုမကျင့်မနေရဆိုတဲ့ဥပဒေစည်းကမ်းကြီးတော့ငါမထုံနိုင်ဘူးကျင့်လို့သူကျင့်မကျင့်လို့သူနေဆိုလဲဆိုလဲရသူတောင်းဆိုကြဗာပြည့်လေအောင်မြင်သေးလားမအောင်မြင်ပါဘူးမအောင်မြင်တော့မှထအော်တာသာသနာတော်ကြီးကောင်းစေခြင်းလို့သူဓာရီကိုတောင်းဆိုတာဘုရားကမလိုက်ရောဘူးလောက်ကြရောဗျာအဲ့ဒါ သာသနာတော်ရှင်ဟန်ဒီကောင်းသောစီခြင်းလို့ဓာရီကိုတောင်းဆိုတာဒီကောရမကမလိုက်လျောဘူးငါအယူဆငန်းဝါဒအကြိုက်တဲ့ကုရောတွေလာလဲခေချမ်းဆိုခေါ်သွားတာသုံးနောက်ကတန်ငါအပ900ပါသွားတယ်ဗျာတန်ငါခွဲဆိုတယ်အဲ့လိုခွဲပြတယ်အဲ့ဒါတန်ငါပေရကပရိသတ်ရေကံကြီးကံငယ်တောင်ဒူမဆောင်တော့ဘူးကွဲရောမို့လား အဲ့လိုကွဲအောင်ပြင်းအောင်စပြီးတော့အကောင်းသာလေးသံကောင်းကောင်းလေးပြီးပြီးတော့ခွဲတာနော်ဘာလို့လဲဒေဝဒရဲ့အဲ့ဒါကြောင့်သူကရံသာဓုနာသာဓုသာဓုပါပေနာဒုက္ကရံသူရကောင်းတွေကောင်းမှုကိုပြုဖို့ရန်လွယ်တယ်သူရကောင်းတွေမကောင်းမှုကိုပြုဖို့ရန်ခက်တယ် ပပပပိနသူကရံပပမရိယိဟိဒုက္ကရံလူမိုက်တွေမကောင်းတာလုပ်ဖို့ရန်လွယ်တယ်လူမိုက်တွေကောင်းတာလုပ်ဖို့ကြတော့ခက်နေလိမ့်မယ်လို့သာတနလူတော်ဆရာဘုရားရှင်ကိုရောမြတ်တိဒေဝဒတ္တံဒေဝဒတ္တမထေကိုအရဘာကြောင့်ပြွေအိမံဓမ္မကတံဣဓမ္မကတာဒေသနာတော်ကိုတေသတိ ကရုဏာရှိတမေတ္တာအဖြင့်မိန့်ကြားတော်မူခဲ့ပါပဲသတိကာမပရဒပတ္တနဝိနာသေပိစုပတ္တိတေအာနယောနယရူပေနဟုတ်တိမကမြဒိဋ္ဌတိဗုဒ္ဓိမကမြဒိဋ္ဌတိ ကာမပရဒပတ္တနံကံချွတ်ချော်ခြင်းသို့ဆက်ရောက်၍နေကြကုန်သောကာမပရဒပတ္တနံကုသိုလ်ကံချွတ်ချော်ခြင်းဆက်ရောက်၍နေကြကုန်သောဘိသယေကာမပရဒပတ္တနံကုသိုလ်ကံချွတ်ချော်ခြင်းဆက်ရောက်၍နေကြကုန်သောဘယ်ဆက်ရောက်နေလဲ ကုသိုလ်ကံချွတ်ချော်ခြင်းဆက်ရောက်၍နေကြကုန်သောသတ္တနံသတ္တဝါတို့မှာကပါတသိမ့်ပါရမီဖြည့်ထားပြီးသားဗျဒေဝဒတ်နော်ဒါပေမဲ့ကုသိုလ်ကံချွတ်ချော်ခြင်းရောက်ပြီဆိုလို့ရှိရင်လေဝိနာသေပိစုပတ္တိတေဝိနာသေပြည့်စည်ဖို့ယံသည်ပိစုပတ္တိတေဥဒေ၍လာပြီဆိုလို့ရှိရင် ကံချွတ်ချော်ခြင်းရောက်ပြီဆိုရင်တဲ့ပျက်စီးဖို့ဥတည်လာပြီဝိနာသေပျက်စီးဖို့ယံသည်ပိစုပတ္တိတေဥတည်လာပြီဆိုလို့ရှိရင်အာနယောနယရူပေနနီလွယ်နီမှားတွေဟာနီမှန်လမ်းမှန်အနေအဖြင့်အာနယောနီလွယ်နီမှားတွေကနယရူပေနနီမှန်လမ်းမှန်လို့ဖြစ်ပြီးတော့ ဟုတ်တယ်ကြီးပွားမယ်အခွင့်အလန်းတွေကိုအကမြနင်းနေဖြစ်စည်းပြီးတိတ္တိတီလာတယ်ကံချွတ်ချော်ခြင်းရောက်ပြီဆိုလို့ရှိသတ္တဝါတွေဟာတဲ့နီလွယ်နီမာတွေကိုနီမှန်လမ်းမှန်ဆိုပြီးတော့လှုပ်ကြတယ်ကံချွတ်ချော်ခြင်းရောက်တဲ့သတ္တဝါတွေဘယ်လိုလှုပ်တဲ့ နေလွယ်နေမာတွေကိုနေမှန်လမ်းမှန်ဆိုပြီးတော့လောက်ကြတယ်အဲဒီလိုလုံးလာပြီဆိုလို့ရှိရင်ဝိနာသေပိစုပတ္တိတေပျက်စီးဖို့တော့ဥဒ္ဒေနေပြီဒီတော့ဘုရားပရိသတ်ကြီးလူမိုက်ဆိုတဲ့ဥစ္စာဟာလေဟောအာဂိတိဇတ်တော်မှာမြတ်စွာဘုရားအသေးပဲတစ်မျိုးဟောထားတာရှိတယ် အာဂိတိရှင်ယသိနာဂတိပဂျွန်းပေါ်မှာဟင်းရဲ့ပြုတ်ကလေးစားတရားချင်းတရားမင်းကလာပြီးတော့ဘာစုတွေတောင်းတလောက်တောင်းချင်းတယ်လေ
โอ้ชินยะเตสุดองเลชื่อเย็นเปาะตะมาสรอกิริยะเตกะสุดองเสร็จ 4 မျိုးပြောအဲ့ဒီထဲကတခုဘာလနပသေနသူနေနသဗာလိနသံဝတိဒေဝနာမိန္ဒနတ္တကိုဆိုရတဲ့ကသကြမင်းဘာလနပသေဘာလတွေကိုမမြင်မရစေနဲ့ ဘာလတွေကိုမမြင်မရစေနဲ့ဘာလနတ်သူနေဘာလရဲ့သတင်းစကားကိုမကြားပြရစေနဲ့ဘာလည်းဘာလတွေရဲ့သတင်းကိုမကြားပြရစေနဲ့ဘာလနပသေနတ်သူနေနတ်စဘာလီနာသံဝတိဘာလီနာဘာလတွေနဲ့နတ်သံဝတိဘေဘဝမာမအပေါင်းအသင်းမဖြစ်ပြရစေနဲ့ ဘာစုတောင်းပြန်တယ်တတိယဘာလရွေနဲ့မပေါင်းသင်းမဆက်ဆံမရစေနဲ့ဘာလီနဲ့အာလပသလပနကရိဘာလရိနဲ့စကားမပြောပြရစေနဲ့ဘယ်နှခုရပါလဲဘာလီနဲ့အာလပနကရိဘာလသဝဇနနာရောစေ ဘာလရရဲ့စကားကိုနှစ်သက်ခြင်းခြင်းနာခြင်းထောက်ခံခြင်းအပေးခြင်းမလုပ်ပြရစေနဲ့လဲနှစ်သက်ခြင်းအပေးခြင်းထောက်ခံခြင်းမလုပ်ပြရစေနဲ့ငါချက်လူမိုက်ကိုမမြင်ပြရစေလူမိုက်ပဲရှိတယ်ဆိုတာမကြားပြရစေနဲ့ရှောင်မရလို့မြင်နေရခြင်းနေရရင်အပေါင်းသင်းမလုပ်ပြရစေ ရှောင်မရလို့အပေါင်းသင်းလုံးနေရရင်လည်းပဲသူတို့နဲ့စကားမပြောပြရစေမရှောင်သာလို့ပြောရရင်လည်းသူတို့စကားကိုအာပိထောက်ခံမှုတွေမလုပ်ပြရစေနဲ့ဘသူတောင်းလဲအာဂိတိယသိဘသူထံတောင်းတရားမယ်ဒါအဂိတိစလူမိုက်ဆိုတာနီးမဟုတ်တာကိုနီးလုံ၍လုတ်တတ်တယ်လူမိုက်ဟာဘယ်လိုလောက်လဲ နီးမာတွေကိုအမှန်ထင်ပြီးတော့ရှောက်လုပ်တာလူမိုက်ပဲတဲ့နော်အာနယနယတိတုံမီတော့အတုရာယံနိယုံစတိအဲ့ဒီမလုတ်သင်းတဲ့နီးမာတွေကိုသူကြီးလုတ်တာမဟုတ်ဘူးသူများတွေလည်းအကုန်လုံးလုတ်ခိုင်းတာပဲတဲ့နေဒေါနယောသယသောဟောတိအဲ့ဒီနီးမာကြီးကိုသိပ်ပြီးတော့အမျက်တနုတံဖို့ထားတယ် ဘယ်နဲ့ချက်ရလဲတဲ့လူမိုက်သည်နီလောက်လိုက်ရင်အမှားကြီးပဲနေအဲ့ဒီအမှားတွေကိုသူကြီးလုံတာမဟုတ်သူများတွေလည်းလုတ်ခိုင်းသေးတယ်သုံးကပါတယ်လေအဲ့ဒီနီမာကြီးကိုသိပ်ပြီးတော့သူတို့တံပိုးထားတယ်လေသမ္မာဝုဒ္ဓပကုတ်ပတိသမ္မာအချိုးနဲ့အချောင်းနဲ့ကောင်းကောင်းမွန်မွန်ပကုတ်ပတ်တော်ပြောပြပြန်တော့လည်းပဲပကု ဘုဒ္ဓပြောပြပြန်တော့လည်းပဲပကုတ်ပတိစိတ်ဆိုးကြတယ်မင်းတို့လုံနေတာတွေမှားနေတယ်လို့ပြောလို့ရှိရင်လည်းပဲအပြောတာလက်မခံဘူးတဲ့ပြောတဲ့လူကိုဘာဖြစ်လဲစိတ်ဆိုးတယ်အဲ့ဒါလူမိုက်လက္ခဏာ၄ပါးတဲ့နေမားတွေကိုသူတို့လုပ်တယ်နေ့သူတစ်ပါးကိုလည်းအဲ့ဒီမားတွေလုတ်ခိုင်းတယ် တော့အဲ့ဒီနီးမာကြီးကိုသိတံဖို့ထားတယ်လေမာနေပြီလို့ပြောရင်ပြောတဲ့လူကိုရန်ရှာတယ်ဆိုတော့အဲ့ဒါဘာလက္ခဏာလူမိုက်လက္ခဏာအိုးမင်္ဂလာသုတ်သင်တုန်းကအာသေဝနာစဘာလနာလူမိုက်မပေါင်းရင်မင်္ဂလာရှိတယ်ဒီလောက်ပဲသေးတယ်လူမိုက်ဘာမှန်းကိုမသိခဲ့ဘူးအာဂိတိစဖတ်တော်မှာဟာဒါခစ်မိတဲ့လူမိုက်တမျိုးပဲလို့နော် အဂိတိရှင်ရသေးဟောသွားတာအဲ့တော့ဒီဝနာလုံသွားနေတဲ့နီးတွေဟာအကုန်လုံးပရိသတ်ရဲ့မားတွေကြီးပဲမဟုတ်လားရှင်သာရိပုတ္တရာရှင်မောင်းကလန်တို့ယာရုယတာကိုကျင့်နှံ့ရမယ်ကိစ္စမကျင့်နှံ့ဘူးနောက်တခါသူ့ရဲ့နမတော့နော်ဝေးခါစခလေးလေးနဲ့ရွှေနန်းတော်ကြံရင်တဲ့ကိစ္စအဲ့ဒီကစပြီးတော့သာဖတ်နေအောင်စလုံးညာညှိုးထားကြတယ်နော်မားတာတွေ နောက်ဘာဆက်လို့တလဲ။အိုးမြတ်စွာဘုရားနာသာယူလိုက်ပါတော့သံဃာတွေသူ့အပ်ပါသူ့အုပ်ချုပ်မယ်။
ตางาสีอยู่ตุอัปปะตุอุชุ้มเลยสู่တော့ตะเกลุตาอั่นแลยินตาริปุญญ์มอกลันยะตุแลออกย่องมะตั้วบุล่ะเส้นละได้สีมันไกงก็เอ้อล่ะเปียพะย่ะก็ตะเกลุตาเองงาอัญญ์ษาอยู่เมกว่าเมเมตางาริอุชุ้มเลยสู่တော့ตุก็เนี่ยพะย่ะอานาริอกုံยะท่านน่ะตะเปญเนี่ยเฉ่เฉ่ยารู้ผุบไปมาชินตาริปุญญ์เนี่ยชินมอกลันเว้ยเทวดาอาจารย์ซีริเอ้อล่ะจังตุบาริแลนี่มาริก็หลุดเด้เนาะ เอริอมารีก็ตัวเนี่ยลุบไปเนี่ยพอญีไล่တော့ตูนอกก็อุสุบลောက်ยะงายาหลောက်ยะเลยเอริတော့နောက်ပိုင်းปริตติฤดีปิตาฤก็บ่งี้တို့ก็เปลี่ยนเปล่าบ่รู้တော့บ่นอกซ้อมเอริกูรอยีมีမျိုးดาเว้หมดล่ะทีนี้เอริกูรอยีเบมาชื่อเลยอวิสิมาเนาะอวิสิ.com ဆိုတဲ့อินเทอร์เน็ตก็นี่ชาจิด้วยเลย อวิสิดอกงานนี่ไหนจีฮัลโหลเทวดาสุเยสอามิฮิยะหมองาดิบาชื่อเดเปิโรก็ลาอุบลาบ่เออเลยะขอบาตู้อปองเตนี่อายชื่อเดเลยตั้วจักมาเนาะเฮ้ๆโหว่าสอดนี่เนาะเออเทวดาเยอภิคุณน่ะเปล้อถ่าเดบดุแลตบบุทธะเอนี่ตบบุทธะแลเวเนาะกูเปมาชื่อเดแท้เลยอวิสิมาตาบะเนี่ยดูดูเว เออเบี้ยไปได้จากดีอวิสิยောက်ตัวได้เลยสุดาเลยเสวนซาผู้ดอกก้านเนี่ยสอบพญาก็พญาผีพี่တော့ตะนิดอาจารย์มากะปิโลก็เปลี่ยนยောက်တယ်กะปิโลก็พญาผีพี่บลาจักตะนิดอาจารย์กะปิโลก็เปลี่ยนยောက်တော့กะปิโลกะเทกะตันเยမျိုးတော့ดีวะระหะกากอลิยะตันเยမျိုးတော့ไตนะตันจามาร้อนนี่ မြစ်ရှိတယ်အဖေမျိုးကကပိလောအမေမျိုးကဒေဝရအဲ့ဒါကပိလောပြန်ရောက်တော့မြတ်စွာဘုရားကအဖေရှင်နန်းတော်စားတော့300လောက်တင်းနေတော်ကြတော့အော်အမေနေတဲ့မျိုးလည်းကသွားအောင်မယ်ဆိုဆုံးခံမလို့သွားတာဟောမှာဒေဝရကမျိုးမှာနန်းဆိုင်တဲ့သုဘဗုဒ္ဓနော်ဘုရားကလူလူပြောရင်ဘုရားရဲ့ရောက်ခမဟောလားသုဘဗုဒ္ဓကလာရဲရင်လာခဲ့ဆိုပြီးတော့ พญาเนี่ยตางาโรฤดูเทวดะหะမျိုးကိုအဝင်မခံဘူးဗျာမြတ်စွာဘုရားကတောင်းပန်တဲ့ငါးကဝင်မလို့သွားသုဘဗုဒ္ဓကအဲ့ဒီမျိုးတောင်းတဲ့ငါးကနေဘာလို့ထားဘာလို့ထားသုဒ္ဓံကြိုးတွေနဲ့ပိတ်ထားဝင်လို့မရအရှင်ဘုရားကဝင်မလို့လို့ပိတ်ထားဝင်လို့မရဘူးနောက်ဘုရားကဝင်မလို့လို့ပိတ်ထားဝင်လို့မရ พญาเนี่ยตันกาซ้อนกันไม่รู้องค์ษาโกโหอะเปิดดีอะเปิดเนี่ยทุบพระพุทธเนาะဝင်မရဘူးတဲ့အဲ့တော့မြတ်စွာဘုရားကဗာပြောလဲကိုင်းလေတန်ကလက်ကိုပိတ်ဆို့တယ်ဒီဘယင်မကြခင်အဝိစီသွားမှာမြတ်စွာဘုရားကအဲ့ဒါပြောပြီးတော့ပြန်ထွက်သွားအဲ့တော့သုဘဗုဒ္ဓအဲ့ဒီကြတော့လေကြောက်တာဟာငါအဝိစီသွားမလို့ပြောထားတယ်အဲ့ဒါဆိုရင် ခွန်တတတိုက်ရထိတ်ဆုံးမှာငါတဲ့နေမယ်အဝိစီတဲ့ဝေးအောင်လို့ဟုတ်လားဘာပြောကောင်းမလဲခွန်ရက်လဲစေရောခွန်တတတိုက်မှာတော့တဲ့တော့နေတော့နေတာပဲခွန်ရက်စေတော့တိုက်အပေါ်တက်ကနေပြီးတော့ဟိုးလေကအောက်ဆုံးလေကတိချေရင်နားမှာသူ့သွားဖို့အစင်နဲ့ကြည်သားတဲ့မြင်းမြင်းเนาะရှေ့ကမြင်းနဲ့သွားကြတာအဲ့ဒီမြင်းကြီးကခုံပေါက်ပြီးတော့ဟီးဟီးနဲ့လှုပ်တော့ ဟာမြင်းဟီတဲ့ဗာမြလဲဆိုပြီးတော့လေကသွားရလိုက်တာလေကပိတ်ဆို့ထားတဲ့တကားတွေကအလိုလိုပွင့်သွားပြီးတော့တောက်လျှောက်ဆင်းချသွားတာမြင်းသားလဲရောက်ရောလေကရင်မှာသုဘဗုဒ္ဓအဝိဇ္ဇီကဝဲကမ်ကြွားတော်မူပါဒီလိုပြည်ကြီးဒီလိုနေရာနဲ့မတော်ဘူးဆိုပြီးတော့သူသားရှိရာပို့တာအဲ့ဒါကြောင့်သားဖတ်နေရောက်တာကူပြောပါပါဝိဇ္ဇီပါရှိတယ်နော်အဝိဇ္ဇီဒေါကောင်းကနေမေးကြည့်ရတယ် เอราตังกะลักโกไปสู่ในอมุเนี่ยทุบพระพุทธบาผิดาแลอวิสิยောက်ถาปริตัยเอราจะตาบะเนี่ยสะลงในอวิสิยောက်ปุโกกามปรารถปัตตานวินาเตปิสุปัตติเตอานยอนยรูปีนาโหติเมกะญะอฏิฏฐติกามปรารถปัตตานังกุโสกันชั่วๆจึงโตสั่นยอยอยู่ณีจะบีผิดตอง
Tadana tadawaruma wina de biasi boyandi. Besu badi de ude la jabi solo jiyam. Anayo ni lue ni mariga. Nayaru bena ni malama pibiro. O de jibwa me aquelandego. Egamian nene piasi vede de di di la de yello. Maranasriya shishika digasya jiro di. Ahu gathendi kaun swamadwe maisora muge jale kaun dhi. Eri gama brada badana winade besu badide anayo naya rube na odi megamya deitadi sore di wazira bodhi diga saga. Bobido kaima zebo, bobido nale lue zebo. Bredai, bada bianli se usa biome, bi era ye reference for it, story the coup, job. Bada bianga, can chocho jay yaucha do, badawa do di, ni lue ni mare go. Ni man, lam man, ten yue, lucha. Breda yare, no? Yogi, barele? Can chocho jay yau be so ye? Ni lue ni marigo, ni man, lam man, lucha. Enlo ni lue ni marigo, ni man, lam man, lobe so ye. We na the bisu bati de. Duro, babiele. Yesivo ute nebi. Erila Nimari Galwamu Labi Sure Kajaro. O di Megamya Dedi Jiwamwe Akwen Lang Along Babi Dwale Baiso Dwabi Jiwa Naine Akwen Landi Akolo Babi Gole. And I was it abodi diga siaji sisende kata. Mawandu Dayasra Yiga Nengeli Pisa Bido Mountain Ta. Erago Daraga told the Akajaro, no? Madaraga told the Lensoro. Adidi Kumba Buri Negare Dandagi Nama Raza Rizangarevi Adidi Dingwizashi Akadunga Kumba Buri Negare, sorry, Kumba Wadi Negare Kumba. Wadi negare, berita nenek no punya, ho damanya. Poyo Buddha dekatu, amira. Poyo puja ni dah, dekha profesari, hala, ho lecturerari puja re, adan ni le, adan ni ma. Badaya alu, no poyo ini lu puja. Soro segala ni kan, nishi dewi era di besar tema, dora jenni ni dah. Kalau jauh di sana tu, mata lalu, ah mata habis ram, belum ibenek. Oh, kawan mah belum ni jadi. Ah sorry, sorry, dalih bapa tuar. Era lihat di kanan mah, no? Cuma. Kumpa puri mahupu, kumpa wati, dalih dalih. Kau nengam, oh salam, jodoh mata. Kumpa puri negeri lo di lo jual aje, mahupu kumpa wati. Any mu mare bayeniga dandaki bayenga any be archaeological map go poniro no shambiro era jijit historical map religious map era is jijiro any mu ne any neyaha era be a town by eleva south central. Eri down by Alebhain. Alebhain did that so Yamyabhin Brita Ji Mokwe Ayyapchita, no, Mokhaun. Puma Bhi Alebhain Hori, Na Mienya Medhi La Mandali Suda, Da Mokwe Be, Da Alebhain did that Suda. Ho Yagan Yuma Iya Kaani Ro, Mua Di Jobi Ishi Shantra Thor. Eri Myube down by Alebhain Mokwe Dhita. Anaupe Ganji Ka Yualede Moriha. Kami bawa mili cawan ini si si biru dua. Eri eleven di dama. Ye ganjil ku cici.
အဲ့ဒီရေကန်ကြီးကိုဂေါတာဝရီဒီလိုခေါ်တယ်ခေါ်လိုက်ဂေါတာဝရီရေကန်ကြီးကယေရီရှံပြီးတော့အရှိဘက်စီကိုစီးသွားတော့အဲ့ဒါမြစ်ဖြစ်သွားပြန်ရောအဲ့ဒီမြစ်ကိုလည်းပဲခေါ်မယ်ဂေါတာဝရီမြစ်ခေါ်လိုက်ဂေါတာဝရီအဲ့ဒီဂေါတာဝရီအိုင်ကြီးရဲ့ပတ်ဝန်းကျင်ဂေါတာဝရီမြစ်ရဲ့ပတ်ဝန်းကျင်နားမှာ ကုံဘဝတ္တိမြို့ဆိုတာရှိဘူးတယ်ဒီကနေ့အဲ့ဒီနာမည်အိန္ဒိယမြေပုံမှာမရှိတော့သို့တော့ဂေါတာဝရီကဂုတိရှိဒီကနေ့မနေ့ကိုဘုန်းကြီးမြေပုံကြီးသေးတာအိန္ဒိယမြေပုံရှေးအောင်မြေပုံကြီးတဲ့ဂေါတာဝရီရေအင်းကြီးရှံပြီးစီးသွားတဲ့ရေတွေကအရှိဘက်မြစ်ဖြစ်သွားတယ်အဲ့ဒါဂေါတာဝရီမြစ်အဲ့ဒီမြစ်ကမ်းကြီးတလျောက်မှာမြို့တွေတက်တက်ပြီးတော့ အဲ့လားဟိုခိုင်ရင်တစ်ခုလောက်ကိုဟိုတုန်းကလည်ဘယင်တယောက်အုပ်ချုပ်တာဆိုတော့အိုးတန်းပြည်လေးတွေတန်းပြည်လေးတွေသေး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 ရှမ်းပြည်လို့ပေါ့ဗျာစော်ပွားတွေလို့ပေါ့ဒီလိုနေကြအဲ့ဒီမှာခုမြို့တစ်မြို့ပြောတာပြီကုံဘဝတိအဲ့ဒီမြို့မှာအုပ်ချုပ်နေတဲ့ဘယင်ကပါတယ်လေဒန္တကီမင်းနော်ဘာမှမြတ်စွာဘုရားမပွင့်မီအဲ့ဒီဒန္တကီမင်းလက်တဲ့ကုံဘပူရီမြို့ အဲ့ဒီအနိနာဂေါတာဝရီမြစ်ကမ်းခြေတစ်လျှောက်မှာယသိကြီးတစ်ယောက်ရှိတယ်ယသိကြီးနာမည်မှားရအောင်တရဗင်္ဂယသိအလုံးပြောတရဗင်္ဂယသိတရဗင်္ဂယသိကဘုရားလောင်းအဲ့ဒီတရဗင်္ဂယသိရဲ့လက်ထောက်တပည့်ယသိကြီးတွေဘယ်နှစ်ယောက်ဆိုတာရည်ထားတိဗန်လိတ်တရယသိ နောက်တကမင်ဒိတရယသိနောက်တကပပဒယသိနောက်တကကာလဒေဝီလယသိနောက်တကကိသဝိဆယသိနောက်တကအနုသိတယသိနောက်တကနာရဒယသိဘယ်နှစ်ယောက်လဲအာသန့်ကျူသူတို့မှတ်နိုင်တယ်နော်ယသိခုနှစ်ယောက်ခေါင်းဆောင်ယသိကြီးက ဒါတော့မေးသွားပြီဗရဗင်္ဂအဲ့တော့ယသိစုစုပေါင်းခေါင်းဆောင်ယသိကြီးတွေပေါင်းယသိဆရာကြီးတွေနော်တရားကျင့်ယူပဇန်၄ပါးအယူပဇန်၄ပါးလောကီအဘိညာဉ်၅ပါးအဲ့လောက်ပေါက်အဲ့တော့ဗြဟ္မာပြီးအဆုံးထိသူတို့တက်နိုင် အဘိညာဉ်၅ပါးကဒိဗ္ဗစေကုဒိဗ္ဗသောတာစေတောပရိယာပုပ္ပိနိဝါသအေဒီဝိဒာဒါရိယဆိုတော့လူစွမ်းကောင်းတွေယသိစွမ်းကောင်းတွေနောက်တစ်ပြင်းပြောရင်သမထမှာအဆုံးစွန်ပေါက်ရောက်တဲ့ယသိသူတော်ကောင်းကြီးတွေစုစုပေါင်းခေါင်းဆောင်ယသိကြီးကသရဗင်္ဂအဲ့တော့ဒီစတိုရီဒီဝတ္ထုမှာသရဗင်္ဂအကြောင်းလည်းဘုန်းကြီးတို့ကပြောလို့မဖြစ်ဘူး ယသိခုနှစ်ယောက်ရှိရတွင်ဘုန်းကြီးတယောက်တည်းအကြောင်းပဲပြောမယ်ခုနှစ်ယောက်စလုံးရဲ့အကြောင်းကိုဒီကနေ့ဒီမှာပြောလို့မဖြစ်ဘူးယသိခုနှစ်ယောက်စလုံးရဲ့အကြောင်းကိုပြောရင်အနည်းဆုံး9ရက်ပြောပါခေါင်းဆောင်သရဗင်္ဂယသိကြီးအကြောင်းကိုပြောရင်မလေးခုနှစ်ရက်နဲ့မပြီးအဲ့တယောက်တည်းအကြောင်းကိုကနောက်ထပ်9ရက်လောက်ပြောဆိုတော့ဘုန်းကြီးတို့နော်ယသိခုနှစ်ယောက်တည်းကတယောက်အကြောင်းပဲဘုန်းကြီးတို့ပြောပ
Nila Nima go Nima Lama Dimbira Luchare Boguriha Babile Biambira Biomali Biambiome Can Chocho Jendo Yau Nijabi Nega Babile Biazibo Ute Nijabi Era Eri Zagaya go Di Dara Benga Zadore Ma Pado Kida Wesa Yede Ne Hunega Bayeni Bedule Dandagi Mendo Yatobadiha, no highest authority, along Akaune Babele, a Tauban Gokabe, Dadiga. Era The Rabbinga Yadi Jiga Dudabe Yadi, Honeyaudu. Hey, Mendo Dabe, Ji, the Yau, Piamia, Apshe.
တပည့်ရသေးငယ်ပေါင်းเนาะငါးထောင်မှတသောင်းလောက်အထိရှိကြတယ်အဲ့တော့ရသေးအစိုးတပေါင်း600ဆိုလို့ရှိဖြံများအဖြစ်ရသေးပရိသတ်ရှင်းသောင်းတသိန်းလောက်ရှိနေမှာပေါ့ဒါလောက်များရသေးအုပ်စုကြီးกว่าဒီကောဒဝရီရေအင်ကြီးနားမှာစုနေလို့မတော်ဘူး တပည့်ကြီးတွေခွဲခွဲပြီးတော့နေကြဆိုခွဲခိုင်းအဲ့ဒါနဲ့တပည့်ပေါင်း၄တောင်၅တောင်၆တောင်ကိုခေါ်ပြီးတော့ယသိတယောက်ကတနေရာခွဲသွားယသိ၄၅၆တောင်ကိုခေါ်ပြီးတော့တယောက်ကခွဲသွားအဲ့လိုခွဲခွဲပြီးတော့သွားလိုက်တော့ယသိတွေကျေးသွားတဲ့အခါမှာသရဘင်ကဆရာကြီးယသိဟာတပည့်အချမ်းရံပရိသတ်နေသွားတဲ့အတွေ့အကြုံသူကချမ်းသာ လူအုပ်ကြီးနဲ့မနေရတဲ့အတွက်ကြောင့်ချမ်းသာတယ်ပေါ့အဲ့ဒီထဲမှာကိသဝိဆာဆိုတဲ့ယသိကဘယ်ကိုခွဲသွားတယ်လဲဆိုတပည့်ယသိပေါင်း9တောင်ကျော်နဲ့အတူတကွာကိုယ်ကဘယင်ကြီးအုပ်ချုပ်တဲ့မြို့မရောက်ပါဘူးပြောဘယ်မြို့လဲမြင်းညာရောက်လာအောင်မဲတော့ကြရဲ့ကုံဘဝတိနဂရီဟုတ်လား ကုံဘဝတိဆိုတဲ့ရွှေမြို့တော်မှာဒန္တကီနာမရာဇာဒန္တကီခေါ်ရမင်းသည်ဘာမြို့မှာဘာမင်းလဲကုံဘဝတိနဂရီကုံဘဝတိဆိုတဲ့ရွှေမြို့တော်မှာဇတ်ဒီဘာတွေကြတော့မယ်ဒီလိုတွေပြောတာပေါ့ဗျာရွှေမြို့တော်တွေဘာတွေဒီလိုပြောတာပါပဲသွားကြည့်ရင်လည်းဘွက်တွေနဲ့ဖုန်တွေနဲ့နေမှာပါပဲ ကောင်းမဝတ္တိနဂရေကောင်းမဝတ္တိဆိုရင်ရွှေမြို့တော်မှာဘာမင်းလဲဒန္တကီနာမရာဇဒန္တကီခေါ်တဲ့မင်းသည်ပရိဇံကာရီသည်မင်းပြူတော်မူတယ်ဒန္တကီမင်းဘာလုပ်တယ်ခေါ်တယ်လဲမင်းပြူတယ်ဘုန်းကြီးအစားကိုစစ်ပြီးတော့ဖတ်ကြည့် စာစစ်ဖတ်ကြည့်တော့ဘယ်လိုကွာသွားလဲဆိုတော့ဥပမာသုဒ္ဓရဏဘိညိပဲမှာနန်းဆိုင်ကပိလောမှာဟုတ်လားအဲ့ဒါမျိုးဖတ်ကြည့်လိုက်သုဒ္ဓရဏနာမရာဇာသုဒ္ဓရဏခေါ်တွင်ပြရှင်မင်းသည်ကပိလံဝတ္ထုနဂရေကပိလောဆိုတဲ့ရွှေမြို့တော်မှာဓမ္မေနတရားတော်နှင့်သမေနညီညွတ်စွာဒါလေးပါ သောတော်တရဘိယကြီးကပိလောမှာတရားနဲ့ညီညွတ်စွာအုပ်စိုးတော်မူ၏ဒီလိုပါတယ်ဟာဓမ္မကြီးမင်းလဲကြရောဓမ္မေနသမေနကမပါဘူးညာအဲ့ဒါကိုဘုန်းကြီးကကြည်ပြီးတော့ဝန်းနေနေတာဩဒီဘယင်ဒီတန်းပြီးအုပ်ချုပ်တာဓမ္မေနမပါဘူးဓမ္မမပါဘူးဆိုတော့ဝန်းနေစရာကြီးဖြစ်သွားတယ်ဘယ်တန်းပြီး ထပ်ပြပြပြောအတွေးချော်သွားဦးမယ်ဆရာအတွေးချော်သွားဦးမယ်ဘာမှပြောဘူးကုံဘဝတီပြောနေနော်ကုံဘဝတီနဂရီကုံဘဝတီဆိုတဲ့ရွှေမြို့တော်မှာဒန္တကီနာမရာဇာဒန္တကီခေါ်တဲ့မင်းသည်ဓမ္မေနပါသေးရဲ့လားပါပါသောတယ်ဟိုဘက်ရှာကြည့်တဲ့အာဓမ္မေနများဖြစ်နေမလားလို့ရှာကြည့်သေးတယ်အဲ့ဒီပုတ်မပါလို့သက်သာရအတော်ရတယ်ဗျာ အဲ့ဒီပုံတော့မပါသေးဘူးเนาะမင်းလောက်တယ်အဲ့တော့ကိသဝိဆာရှင်ယသိဟာဆရာကြီးသရဗင်ကယသိရဲ့ညွန်ကြားခြင်းနဲ့တပည့်ယသိ6000ခွန်ထောင်လောက်ကိုခေါ်ပြီးတော့ဆရာကြီးထံကခွဲခွာလာဘယ်မှာဂောစရကံအမိပြုနေတယ်လဲဆိုရင်အဲ့ဒီကုံဘဝတ္တီကိုဂောစရကံပြုပြီးတော့ယသိတွေနေနေကြတာ ရသေးရဲ့နာမည်ပြန်မှကိသဝိဆာဗါတဲ့ကိသဝိဆာကိသဆိုတဲ့စလုံးကပိန်နဲ့ကျုံလှီလှီတယ်လို့အဓိပ္ပာယ်ရပိန်လိုက်တာဘလောက်ပိန်တယ်လဲအရေပြန်းနဲ့အယိုးနဲ့ကတ်တနေ့တထဆာအသေးအရွက်စာအဲ့လိုလေခေါင်းခေါင်းပါမစာတရားပြင်းထန်စွာခြင်းသမဘာ၈ပါးရလောကိပိန်ရှင်၅ပါးရ ပြီးတော့ယသိတွေအဲ့ဒီခက်ကနော်ယသိလောက်ကြပြီဆိုတော့ချင်းသေခေါဆိုးအဝိုးဝတ်တော့ထက်တဲ့နေကစသူတို့ကခေါင်းရိပ်တဲ့ယသိမျိုးမဟုတ်ဘူးတဲ့ဇတ်တော်တဲ့ပါခေါင်းမရိပ်ဘူး
ပဒိုင်းမွေနှခမ်းမွေမုတ်ဆိတ်မွေမရိပ်ဘူးရသည်ပြူးချိန်ကစပြီးတော့အသက်80 90တရာအိုးလို့သေကန်နေတဲ့အထိမရိပ်ဘူးဆိုတော့ဒါတွေဘယ်လောက်ရှင်းနေမလဲစဉ်းစားကြည့်7နေရမုတ်ဆိတ်မွေတွေရနှခမ်းမွေတွေရရှင်းပြီးတော့ခြုံကြီးတွေလို့ဖြစ်အဲ့ဒါတွေကိုကြည့်ကြည့်နေအောင်ထုံထုံပြီးတော့ခေါင်းပေါ်မှာတင်ထားတာစဉ်းစားကြည့်စမ်း ကျိုးဝေကြီးကျိုးတုံးကြီးခေါင်းပေါ်တင်ထားတယ်လို့မနေဘူးလားအဲဒီလိုရသေးမျိုးကိုခေါ်တာကဇတိလရသေးခေါ်လိုက်ဇတိလဇတိလဆိုတဲ့စလုံးကဆံကြစ်လို့အဓိပ္ပာယ်ရဇတုံးရသေးမျိုးเนาะအဲဒီဇတုံးထုံထားပြီးတော့မှာတကယ်လုံးအမွေးတွေအမင်းတွေနဲ့ပိန်ချုံနေတဲ့ကိတဝိဆ အပြင်ကအမြင်အဖြစ်တော့တော်တော်အယုတ်ဆိုးတယ်ပဲမို့လားအတွင်းနှလုံးသားထဲမှာပရိသတ်ရေဘာဖြစ်လဲစံသမပတ်ကအပြစ်အဲ့တော့သူတော်ကောင်းဆိုတာရံခံမှာအပြင်ကြည့်ပရိသတ်ရေဘာဖြစ်လဲကြည့်လို့တော့မကောင်းမသက်ပယ်ဘူးအတွင်းနှလုံးသားဘာဖြစ်လဲဖြူစင်းတယ်အဲ့ဒါအဲ့ဒါလိုနှလုံးသားဖြူစင်ပြီးတော့အချင်းကောင်းတဲ့သူတော်ကောင်းရေသိကိသဝိဆန်းရေသိ 9,000 ချောက်ထောင်9,000လောက်ဟာဒန်နကေမင်းအုပ်စိုးတဲ့ကုံဘဝတီကိုအမိပြုဆောကန်စားပြီးတော့နေနေကြတယ်ပြီးတကထူးကြတာလေးတခုကဒန်နကေမင်းအုပ်စိုးတဲ့ကုံဘဝတီမှာတဲ့နော်တရားဝင်ခန့်ထားတာအိမ်မတယောက်အဲ့ဒါကိုပါဠိအရှိတိုင်းစလုံးလေးနဲ့ပြောပြမယ်နဂရသောဘိနီပြော နဂရဆိုတာမြို့ဘောဘီနီဆိုတာကျက်သရေရှိတယ်အဲ့ဒီမိမကိုတကားတဲ့ဘုံခုနှစ်ပြတ်တဲ့အချမ်းရနေတဲ့တင်ထသူတို့မြို့သူတို့တန်းပြီးပါရှိတဲ့လေကျက်သရေရှိတယ်ခက်ကဘာပြောလဲပီတန်းစာဘာတယ်လဲဒီကနေ့ကအဲ့ဒီလိုမပြောဘူးပြီးတစားအဲ့ဒီလိုလဲခေါ်လိုက်ရောဆက်ဆုပ်ဖွဲ့ကြီးဖြစ်သွားတယ်နော် ပါဠိလိုနဂရသောဘိနီဆိုတော့မြို့ရဲ့ကျက်သေးဆောင်အမျိုးသမီးပဲအဲ့ဒါဟာဘာအပျော်ထားဗျင်လဲသွားတယ်ဝင်ကြီးတွေလဲသွားတယ်စစ်သူကြီးတွေလဲသွားတယ်အရာရှင်မြတ်နာလေးမြတ်နာကတတိယကျွယ်တွေလဲပိဿံပေးပြီးတော့သွားကြတယ်နော်အဲ့ဒီလိုရှိတယ်မှာတရားဝင်ထားအဲ့ဒီနဂရသောဘိနီပြီးတစားသူကယုတ်ကလေးချောအရွယ်ကလေးကောင်းတော့ သူနဲ့ဆက်ဆံလို့တဲ့ပုဂ္ဂိုလ်တွေကတန်းစီလို့တိုင်းပြည်သူကြီးကနေလာကြဖို့ပေါ်တဲ့အဲ့တော့တော်ပြောလဲရေသူကဝင်ငွေသိတ်ကောင်းတယ်ပိဿံသိတ်ရအဲ့ဒီပြိဿာမကပိဿံနေသိဝင်နေတဲ့အချိန်မှာဘယင်ကဘာဖြစ်လဲဝင်ငွေကမရှိဘူးအဲ့ဒီလိုလဲဖြစ်လဲဖြစ်လဲလာအဲ့တော့ဒီမှာဆေးဝင်စားဖို့ကောင်းတာကဘယင်ကပြိဿာမလောက်ကဝင်ငွေမရှိဘူးဆိုတာတော်တော်စိတ်ပြည့်စရာတော့ကောင်း အဲ့ဒီမှာဘယင်ကဒီပြိဇာမဘယ်နဲ့ကြောင့်ဒီလောက်တော့လူတွေဝိုင်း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 လဲပြီးတော့ပိဿံဒီတသောသောဝင်းနေရတယ်လေကွာ။ကဲအဲ့ဒီကောင်မှပြိဇာမနဂရသောဘိနီရာထူးကဖြုတ်တိုက်ပေါ်ကနှင်းချဘယင်ကစိတ်ဆိုးပြီးအဲ့လိုလုပ်တဲ့ပြိဇာမဘာဖြစ်သွားလဲ။ဘယင်ဆောက်ထားတဲ့ခொနှစ်ထပ်တိုက်ကြီးပေါ်ကစင်ခေလို့ပြောတာခொနှစ်ထပ်တိုက်ပြောတာနော် ရှိကပြောတာကတော့ဘုံခုနှစ်ဆင့်ပြတ်တာဒါရှိသောအဲ့ဒါဆင်းသွားပြိဇာမှာစိတ်ပြပြနဲ့ဥဒေယဟိုသွားဒီသွားလျှောက်သွားရှောင်းသွားတော့ပြိဇာမှာပဲရောက်သွားလဲဆိုတော့ဥယျာဉ်ထဲရောက်သွားဥယျာဉ်ထဲလဲရောက်လဲသွားရခုနကရသေးတွေအများကြီးတွေကခေါင်းဆောင်ရသေးကြီးဘယ်သူပါလဲကိသဝိဆာကိုတွေ့ရကိသဝိဆာကိုတွေ့တော့ပရိသတ်ကြီးမြင်ပုံနှစ်မျိုး optimistic point of view မြင်ကွင်းတစ်ခုကိုမြင်ပုံချင်းမတူဘူးနှစ်မျိုးရှိအဲ့ဒီရေသေးသူတော်ကောင်းကိုပြိဋ္ဌာန်မကမြင်လိုက်တော့ optimistic point of view မကောင်းတဲ့ဘက်ကမြင်ရေသေးရဟန်းကြီးညိုတဲ့ပုဂ္ဂိုလ်တွေကကြည့်လိုက်ရင်တော့ဩဇတုံးကြီးနဲ့အမြင်တော့ဘာဖြစ်လဲဆိုးရှာတယ်ဒါမှအကျင့်ကဘာဖြစ်လဲစံသမဘအကုန်ရလို့သူတော်ကောင်းပဲဟုတ်လား
ကြီးညိုတတ်တဲ့ပုဂ္ဂိုလ်တွေဘက်ကတော့ယသိကိုဘယ်လိုမြင်လဲအကောင်းမြင်ပြိဋ္ဌာန်ဘက်ကတော့ယာရုပြုတ်စိတ်ပြည့်ထွက်လာတာဆိုတော့ယသိလည်းမြင်လဲမြင်တဲ့ငါကစိတ်ပြည့်ပြည့်ယာရုပြုတ်လို့ဥယျာဉ်နဲ့အပြင်းပြေလေးလာပါတယ်ဒလောက်အယုတ်ဆိုးတဲ့ဒီယသိတွေ့ရလိမ့်ခြင်းဆိုတော့သူစိတ်ထဲဘာဖြစ်လဲအနိဋ္ဌအမင်္ဂလာကြီးဖြစ်မနေဘူးလားအေးရှုမြင်သုံးသပ်ပုံရင်းကမ
that the low below the me would have a yiji. No? Optimistic point of view. Yeah. Erama Biza Maga, Sipi Biene, Balule Suro, Manezolo, Eagale, Tagaza Suro, Dwari Bari, Madea, they will below Magina, they will Mena Madea, they will Uyanema, below Jin, Twanta, Pui, Puina, Yadi, Twir. Yadi, the men are low, do they, the Dwiri, the Baza Sita, the Apati, the Pichang, Biroma, do Dwade, she got off the Bodam, she would the Boo, Dodan Lady in the data, the Mayo Lady Balidi. Edit the Mayuri Yadi Gomu as a jib, Sadomo, be, or Din Target. Erabiriza Maga, Yadego, though known as Sagalonga, Barele, Yome, Kala, Kandi, Vale? Yadiza Maga, Yadigo, though known as Sagalong, Barele, Kala, Kandi, Kala, Kandi, go by the Bianye, Luyoma, Luyok, no? Biriza Maga Yadego, Miene, Abian Lebe, Magamu. Don't know, Sagalonga Lebe, D. Yadi, Barel. Yok Mare Yadibe, Luyokma, Lilo Bio. Elo Bio, so ye doa, the duty in a twee, or Bazar Sire, Ala, Wabadi in a twee chap, Wadai Daddy in a twee chap, Biro, Sabia Lebian, boy. Now, Conneye lao jaro, Shimba yenga amma yare, the people of amma yare, the people. Shimba yenga eri viniza amma bi amma yare. Sura dibi yenle dibi yuwe po, no? Say sozo ne ne da teo leida. Tu bi amma yare bi le so yo babi yore omu. Amu bi re eche, no? Amma yare eche jaro. He got a hobby, Zama, Vaya, Wabale, damn your name, Mabo, no? So long at a digomang, I'm a genius, Moose, or Pulea. Hi, digomali, Vaya, Wabale, Salonga, and Bianga. Digomali, Vaya, Wale, Sole, Sole, Ha, Shai, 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 Shabaha, Yimujo, Bianti, and Halai. And do Loja. And then a bit of Maga, Babiola, Yaru, Bianya. Binizama, Yaru, Bianyaro. Erane Dene said the Nanduema, no? When ye the Baga, Yarubio Biano. Your daughter, when ye got Biza Madwa Mira, me Yarupian Yao, Belu Yereya Chigedele. Hey, I'm your Yereya Kisa. Belu Yereya Chigedele. Ah, Yereya Chibuya, Lure, me Uyenedwa. Kala kani te yau eri ma shire sarunye jiji be menye lo painlo. Eri kala kani go deduine na na tui era agongzong yeri ya be. Ha, badu bion lai tha. Badu bion lai tha le. Birizama bion lai tha go badu lo ma. Ah, eri wanyi gale birizama lo ba nyam shiro era toa lo ta. Toa lo ta do on chung lai. Nao kone yao ja bayinyi ga sai biro. Hari wuni bianca, sura yadwa biano, dai shai mugaliri, no? Erida niya babye dwan, sibabye, yarubyo, elu akamyuma, the cha bama melone, kida wisa yadego, deduine dana na twi, ni de hoop shiba, no? Era ubionira, gama brada badana. Udogan Chocho Jin say Yahweh Nija go not that Dana that Dwaroma. We na de Bizu Badi de Biazivo Ude Laja Bizoye. Anna Yonilo Nimariga Naya Rubina Nima Lama Bibiro. O Dainji Boya Queland Ekamia Piazivi. De Dilare. Gan Chocho Bizoye.
Erilu amari amari ko amabo ma matata biro lomi kounyare. Tapi memang amari relu biyo lebe gunega agidi zatega babiole. Tama go do bago badia june jone mara go dimbia biyan lebe say sojare. Era biyo relu lemshiro. Lobiet. Era yade go da duene duijin jang biri zamale yaru biyan yare. Wunji de bale. ยารูปเปลี่ยนยะดิโลผิดเอริโลตรงนี้มากบ้าวดีต้ายปีมาตะบงถะเด้เปรไตกบ้าวดีมาบ่ผิดอ่ะบะยังก็ต้ายมะโลถั่วล่ะบะยังก็ต้ายมะโลเสด็จเนี่ยปีมิตะตะบงต้ายมะโลถั่วเลลายอคุณเนี่ยยารูปยุบพี่รอยะเตโกตะรีณะดีโลยารูปเปลี่ยนยะกระเดวนจี้ก็ ဘယင်ကိုချင့်ကတ်တယ်မင်းတရားတိုက်ပွဲအောင်ခြင်းသလားလာပြီဟုတ်လားဟာဒီတိုင်းပွဲအောင်ခြင်းတာဗောအောင်မြင်ကြောင်းဤကောင်းကတော့တရားမဟုတ်ဘူးဥယျာဉ်ထဲကိုအရင်သွားကာလကံဒီလူယုံမာတွေအဲ့ဒီမှာရှိတယ်ယသိတွေကိုဗာပြောလဲဩယဟန်ခေမဟုတ်လို့ပြိတ္တာကြီးယသိခေမဟုတ်လို့နော်ယသိတွေကိုဗာပြောတယ်လူယုံမာတွေရှိတယ် အဲ့ဒီကာရကံဒီလူယုံမာတွေကိုဘာလို့ကမလဲရှေကိုကမလားဆုံးကရမလားမဟုတ်ဘူးတတွင်းနဲ့သာနာနာထူးတိုက်ပွဲအောင်နေဒီနေ့ဘယ်ကလာတာလဲပြိဇာမဆိုပြိဇာမလည်းမတော်တဆဖြစ်တာနော်ပြိဇာမစီကဝန်ကြီးစီရောက်ဝန်ကြီးကလည်းပဲရောက်ဘယင်ကိုသရောဥတ်ဟာအဲ့ဒါဆိုလို့ရှိရင်လေလမ်းသွားကြဆိုဆိုပြီးတော့ဟာအိုးရင်နဲ့ဝင်သွားဘယင်ကစပြီဆိုတော့စဉ်းစားကြည့်ပေါ့ဗျာ ဘယင်နောက်ကဝန်ကြီးတွေစစ်သူကြီးတွေစစ်သူမကြီးတွေကြီးတွေရောအကုန်လုံးပေါ့လေရသေးကိုဘာဝိုင်းလောက်ကြမှာတွေးနဲ့ဝိုင်းတွေးကြတာရသေးကြီးဘယ်ထဲမှာတွေးခွက်မှာပက်လက်မျောခံရသူတော်ကောင်းတွေနော်ဒီလိုဖြစ်တွေးခဲ့ပက်လက်မျောတော့ဟာဘယင်ကတော့ပြောပြောပါပါပဲရေမို့ချိုးပြီးတော့တခါတည်းထွက်တော့တိုက်ပွဲသွားတိုက်ဘယင်ကလည်းပဲနိုင်လာခဲ့ပြန်တာပဲဗျာ ရရကောင်းလို့အဲထင်တော့မယ်ထင်တော့မယ်နော်ဒိသာကြီးနွားမတကောင်ရဲ့နှုတ်ကိုညှစ်ချလိုက်နွားတို့လေးတန်တန်ပြတ်ပြတ်ခွက်ထဲမှာထည့်ထားတောက်ရင်ဘာဖြစ်လဲတဲ့စိတ်ဟုတ်လားဒါပြင်အဲ့နှုတ်ရည်ကိုသုံးညာလောက်သိအဲ့ဒီထဲမှာသံမြာသီးတစ်စက်လောက်ညှစ်ရှင်ပတ်ကလေးတစ်ဒုံးလောက်ထည့် ပြောင်းသွားလိမ့်မယ်။နွားမရဲ့နှုတ်တန်ကနေညှက်ခါစနှုတ်ရည်ပြီးဘာဖြစ်လဲ။ချိုးမြင်ကောင်းမြတ်။တခြားဆန်းကျင်မဲ့ချင်ပတ်ရက်တဲ့ရည်စသည်တို့မယောသည်မိကာလပတ်လုံးဒီနှုတ်သည်ဘာဖြစ်လဲ။ချိုးတော့မှာပဲ။ရက်တဲ့ရည်စသည်ယောမိပြီဆိုတဲ့အချိန်မှာချိုးတဲ့အရသာကုန်သွားလိမ့်မယ်။ဟုတ်လား။ အကူတော်မဝင်သေးခင်မှာဒီယသိကိုပြမခဲ့တဲ့၃ယောက်ပြိဇာမရဲ့ဝန်ကြီးရဲ့ဘယင်ရဲ့ညေကာသနှုတ်ရည်လေးချိုးသလိုသူတို့ချိုးနေတော့မယ်ပေါ့ဗျာဟုတ်လားညေကာသနှုတ်ရည်လေးချိုးသလိုချိုးနေရတော့မယ်အေးတိုက်ပွဲကလည်းအောင်းနေယာဓုတွေဘာတွေလေးပြန်ရတယ်ပြိဇာမကလည်းဝင်ငွေတွေဘာတွေပြန်ကောင်းလာတယ်ယသိတတွေနဲ့ထွေးလို့ပေါ့နော် ရတဲ့ရည်ရောပြီဆိုလို့ရှိရင်နွားတို့ဘာဖြစ်လဲအရသာပြက်တဲ့အချင်းပြောင်းတဲ့အချင်းပြောင်းတဲ့နှုတ်တော်ရင်ကိုဝင်းချောင်းမယ်နော်မတုဝမင်းညတိပါလောယဝပပန္နပိစတိယဒါစပိစတိပပံမတုဝမင်းညတိပါလောယဝပပန္နပိစတိယဒါစပိစတိပပံဘာလောဒုက္ခနိကိစတိ ဒါရဝနှလုံးပြောပြသူတော်ကောင်းတို့ရဝရတကံကာလချင်းမြလို့သောကာလပါလို့ပါလို့လူမိုက်သည်ဒေနကတံထိုလူမိုက်ပြုတဲ့မကောင်းမှုသည်နတ်ပိစတိအကျိုးမပေးသေးဘူးဆိုရင်တံဝတတကံကာလတို့မြလို့မကောင်းချိုးပေးမလာသေးသမျှကာလပါလို့တံပပံတို့လူမိုက်တွေပြုတဲ့မကောင်းမှုတွေဟာ မတုဝမင်းညတိပြန်သကံလို့ချိုနေကြမယ်။
Makambu lumai de butare. Makangjo maladi the mia bello piede. Yada galo chone jame. Yara sa jenga jayendo bisari bamanjo baby. Tada dogendo a makangjo de bila visore ka jayendo. Bala lumai dwe ha dokan nikisari. Doka yaupo vashire yellow. Dada naluro siyabhya jengkora miyadi awasa karuna sheshu hobhyaro mughe babe dhati. Erira bhajira bhajidaya bhajila dhale lo shura. Tamyo long tayo alam. Kongba wadi sore, tamyo long tayo alam dana inga long haro. อ่าอําเภอบ่อําเภอนี้ดิขันนี่จักบะยินนี่ไตปวยบ่ผิดเลยอ๋อล่ะเด้ออําเภอนี่ลงนี่จักดาใบแม้ตระบิงก็ยะติจีก็ตีตัวเลยฮะงัดแต่เว้กีตาวิสาก็บะยินสอก้าเด้พี่รอวนจีนี่แหละสอก้าเด้พี่รอปิริสามะนี่แหละสอก้าเด้ปิริสามะนี่สีก็ดีโลสอก้าเด้อัจฉิยุกก็ วันนี้บะยินอธิวันนี้ก็นี่ผัดตั้งพี่แล้วบะยินสิกู้ตัวแล้วเออมติชาญาได้แท้สุบิดาฤาก็อ่าบะยินนี้เนี่ยอําเภอสุบะยินโกอาปี้นี่จ้ะเออน่ะก็ตีตัวน่ะก็เสียจีตระบิงก็ยะเตโกฏาวรีเมฆกันโตจ้องกันนี่ตีตัวตระบิงก็ยะเตจีตีไล่ปุงก็ดีโลตีตาเทวดากุบันติ เดวะตะเอติกุบวะริตะเมียวลงตะเนลงตะไนงาลงมาส่องชอบวินิจะเดชินิจะเดอากาตะโซปมะโซโยกะโซนัดฤอกงลงเนี่ยกุบปันติไส้ซูกุญญะวิปริตาเยบาริไส้ซูกุญเนี่ยหลูฤาก็ไม่ตีผู้ป่อเปียบะเยอองบวยสุยงๆเนี่ยลงฤาตรงแม้ดาใบแม้นัดฤอกงลงก็บาผิดนัดฤอกงเม็ดถั่วกุ ตัวเราก็ยะเตโกดีบะยินเป็ดมาเด้เป็ดมาเด้บะยินนอกก็หลูฤาก็เลยไปยงๆๆๆเนี่ยไล่พี่รออาเปนี่จ้ะเด้เอ้อราโกใส่ซูดาก็นัดดินัดดิใส่ซูพี่สรุปจินัดดิโกปีอองดีดันตะกีแม้ไม่ตัดเลยนัดดิใส่ปีอองตัดไหนมาก็ตระบิงก็ยะเตวินกูเยตัดไหนเสียจ้องสิ ตอนนั้นเวกีตาวิสาชินยะติโกตองมากาลกันนี้สู่ท้าได้ดีมิ้นหาตระเบงก็ซาจีได้ตะชายะติคนเดียวกูขอปริตัยตูรกองโลดูเทอ้อมล่ะเจ่นายมูเอ้อล่ะจังตระเบงก็ตีตัวน้าเลตัวดากอ๋อดีบะยิงโกเกลุไม่อยากกูไอ้โลตีตัวเอ้อล่ะจังตะเบ่ดิโกหลွတ်เด้เฮ้ตะเบ่ดิกုံบะวดีโกตั้วจักตั้วจัก กีตาวิสาชินยะติอะเตเลจี้บิเป็นแล้วเป็นมาเนี่ยตะမျိုးลงตะไนงาลงก็สอกาขันยะเอ้ยยะติไอ้ดิ่บิปะทานเนี่ยขอแกโซดาตะเป้ยะติฤทั้งสิญญีเนี่ยทั้งพี่รอกีตาวิสาชินยะติโกกုံบะวรีก็นี่ทุบตัวจักยะติ9ชิดทองอกုံลุไล่ตัวจักกုံบะวรีตะမျိုးลงมาปริตายะยะติยะหันชี้ได้ล่ะกုံตัวได้อกုံลงป่าตัวได้ตระเบงก็ยะติจี้ก็ขอตัวได้ เอ้อตูรกองนี่กงตั้วพี่โซดาเนี่ยตะเปียงเนี่ยตูรกองเนี่ยอเชิงอวาโกดีမြို့သူမြို့သားတွေဘာဖြစ်လဲအာကိုးစရာမရှိတော့အဲ့ဒီအချိန်နေမှာစိတ်ဆိုးတဲ့နတ်တွေကလောက်တာဘာဆလောက်တယ်လဲလို့ဆိုလို့ရှိရင်မိုးတီးထန်စွာရွာစီတယ်ရှေးဥစာဘာလောက်လိုက်လဲမိုးရွာ มวยที่ดันสายยาชะตะเมียวลงยีซี้ดุโลเป็นอ้องๆเนี่ยบ่อยาบีတော့အမေပြောလိုက်ကြတာဘယင်ကြီးအတွက်မိုးဝတောင်အားပေးတွေအောင်ပွဲပေါ့မြို့တောင်သားရှင်းသွားပြီထင်တော့မရှိသေးတယ်เนาะမတူဝမင်းရတီပါလို့ရဝပါပနပိစတိမကောင်းချိုမလားသေးမီလူမိုက်တွေကသူတို့အမှုကိုဘယ်လိုလဲပြားသကားလို့ချိုနေတော့မယ်ဘယ်လိုထင်တော့လဲ ချိုနေတော့မယ်ဟုတ်လားအဲ့တော့မိုးပဂရီမိုးရွာပြီးပြီဆိုတော့မှ
ပဲဖြူမိုးရွာတယ်ပြောအာတမျိုးလုံးခြိုက်ဝန်းနေပါတယ်ရှုပ်နေပွက်တယ်အကုန်လုံးသဲခင်းတယ်လို့ဖြစ်မြို့ကလှသွားပဲနမိုးရပြီမိုးရပါတယ်ပဲမိုးရွာပြီးတဲ့အခါကျတော့မှပန်းမိုးရွာတယ်တမျိုးလုံးပန်းနေခင်းတာပြီအဲ့ဒီအထိလူမိုက်တွေထင်တော့မယ်ဘာထင်လဲ တော့အောင်ပွဲတို့လောက်ရတဲ့မှန်တယ်ဒီလိုပဲထင်မတဝမင်းရည်ပါလို့ရပါပါနဘိစတိနွားမရင်တို့တိုင်းကညှင့်လိုက်တဲ့အနှုတ်ကြီးကညှင့်ခါစမှာဘာဖြစ်တယ်လဲချိုဆိုင်နေအေးရက်တဲ့ရေပောင်းတဲ့အချိန်မှာချင်းဆုပ်ဆုပ်ဖြစ်လိမ့်မယ်နော်အေးမကောင်းကျိုးတွေမပေးသေးမီ လူမိုက်တွေသူတို့ရဲ့လုပ်ငန်းကောင်းတယ်မှန်တယ်ဆိုပြီးတော့ချုံမြင်၍နေနေတော့မှစတုဋ္ဌဓမ္မိုးရွာတယ်စတုဋ္ဌဓမ္မိုးကပါလဲလို့ဆိုတော့ပရိသတ်ရေပိုက်ဆံမိုးတယ်ဘာမိုးလဲစာတန်းပြောရင်မာတကဝသယေကဟာပနဝသယေလို့စာမှာဒီလိုပြောတယ်အဲ့ဒါပိုက်ဆံမိုးကနှစ်မျိုးပေါ့ပိုက်ဆံအနုပ်အကျွေလေးတွေသီးသီးလေးတွေမိုးရွာ နောက်ဒုတိယဓမ္မကရပိဿံအရွယ်ကြီးကြီးတွေမိုးရွာတယ်ဆရာဟာဒုတန်းပြီရွှေမုန်းငွေဘိုးတွေတောင်ရွာကုန်ပြီပျက်စီးမယ်ဆိုရုံပဲဆိုရမဟုတ်နိုင်ဘူးအဲ့ဒီထိထင်တော့မယ်ချိုတော့မယ်ပေါ့ဗျာနော်အဲ့ဒါလူတွေကပိဿံတွေပါတွေထွက်ကောင်းမယ်မဟုတ်လားမြင်းရံကထွက်ကောင်းမှလားကောင်းပါပါပဲငါရရရတထောင်ရရဟုတ်လား ပိုက်ဆံမိုးကရွာတာဟုတ်ဗျာနော်အဲ့တော့ပိုက်ဆံမိုးလေးရွာလို့လည်းပြီးရောနောက်တမိုးကလာမှာကလဲဝတန်စာမိုးတဲ့နတ်တွေစိတ်ဆိုးလို့လုံးနေတာနော်ဘာမိုးလဲဟာဆွဲကြိုးတွေရောနှဒောင်းတွေရောဘရက်တွေရောလက်စွပ်တွေရောကြောက်စင်းတွေကြောင်းတီတွေနဲ့ဖြုံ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 နဲ့ရွာချဟာတို့ဘရင်ကြီးသူတော်ကောင်းမို့လို့ယတနာမိုးရွာတာအောင်းကျွန်းနဲ့ပြောပါပါကောက်တုံးမဲ့ ညကစလို့လေးဘာဖြစ်နေသေးတာလဲချိုးနေသေးတာပါပဲเนาะပြန်တကလို့ချိုးနေတော့မယ်ဘယ်နှမိုးရှိသွားဘယ်ကလေးမိုးရီမိုးပြီးတော့သဲမိုးပန်းမိုးပိုက်ဆံမိုးနှမျိုးလဲဝတန်စာယရဏမိုးခြောက်ခုရှိသွားပြီ အဲ့တော့ကြောက်တဲ့ဗရမယာမိုးတွေရွာပြီဆိုတဲ့အချိန်ကြတော့လူတွေကအိန္ဒြေမရတော့ဘူး။မိုက်ဆံလေးတကြက်နှစ်ကြက်ဆိုတာလေးတွေကျဲတဲ့အချိန်တုန်းကမလူမှသိမကြည့်ဘူးပေါ့နော်။အစိမ်းတန်တထောင်တန်ရွက်ကြီးတွေကျဲရင်တော်တော်လူတယ်ဟုတ်လား။အိုးဗရမယာလူကြီးတွေကောင်းငင်ကကြာလာရင်အကုန်ထွက်မှာပေါ့။အဲ့ဒါအိန္ဒိရှိတဲ့လူမထွက်ထွက်အောင်လုပ်တဲ့နေရာအဲ့ဒါ။အဲ့ဒါတွေကျဲပေးတာ။ ကောင်းငင်ကစိတ်ဆိုးတဲ့နတ်တွေကဒေါသနဲ့လှွတ်ထဲတာလက်နဲ့မိုးတဲ့ပြိတ္တာကြီးဘာမိုးလဲအာအတုံယုံအပိုင်းပိုင်းပြန်ပြီးတော့လမ်းပေါ်မှာတုံယုံကုန်လို့သေးကြတာပဲထွက်ကောက်တဲ့ကောင်လေးနောက်ကောင်မတွေလည်းပါမှာပေါ့လက်နဲ့မိုးရွာလို့လည်းပြီးရောအတုံယုံသေဆုံးကုန်ပြီဆိုတဲ့အချိန်ကြတယ်မှာနောက်တစ်ခုထပ်ရွာတာအဲ့ဒီမသိဘဲနဲ့ တော်ရက်ပြည့်သေးလူမျိုးပါဖြစ်ကြတဲ့ကောင်တွေကိုထပ်သတ်ဖို့ဆိုပြီးတော့ကြောက်ခဲမိုးတွေရွာချတယ်။ကြောက်တုံးတွေခက်ကြီးကြီးရွာထို့ရိုက်နှံ့စဉ္ဉေမှုံမှုညံ့ညံ့ကြီးသွား။ကြောက်ခဲမိုးရွာပြီးတော့မှနောက်တစ်ဘုကဘာလို့လဲမီးကြီးခဲမိုးတဲ့နော်။မလောက်ရောက်သွားပြီလဲ။အာမိုးကိုမျိုးရောက်သွားပြီ။နောက်ဆိုနဘတ်30ကျတော့မှဘာဖြစ်တယ်လဲ။ပဲမိုးတဲ့ပြိတ္တာကြီး အတုံးအယုံနဲ့ဘယုတ်ဘယက်မြေမကောင်းအောင်အပိုင်းပိုင်းပြတ်လို့သေဆုံးကုန်နေတဲ့ပုဂ္ဂိုလ်တွေရဲ့ဘုံမှာမိတွေကလည်းဟုံဟုံတောက်လို့မိကြီးမိုးနဲ့နော်အဲ့ဒီဘုံမှာမှာဘာလို့ပြတာလဲသင်းနဲ့ဖုံးပလိုက်တာကုံမပူရီတိုင်းပြည်ကြီးတစ်ခုလုံးဟာမဖြစ်သွားလဲဒေဆတ်သဲကန္တာရဖြစ်သွားတယ်အဲ့တော့ဘုန်းကြီးကတော့စိတ်သက်ဒီဇတ်ကိုဖတ်ရင်းနဲ့တခါပြန်စဉ်းစားကြည့်တာကတော့ဩ ပဲကလေးမိုးရွာတာကောင်းပါတယ်။နောက်ဘာမိုးလဲ။သဲပြူမိုးရွာတာကောင်းပါတယ်။သဲလန်းလေးတွေပါလေးတွေခင်းပြီးသားဖြစ်တာပေါ့။နောက်ဘာမိုးလဲ။ဟမ်။
Bambu yara, bangkit do langli miyama, akulu shaukshin yare, kaum mare. Hala. Bangkit do langli shaukshin yare, bambu yuapo, kaum dire. Nau bambu le. Baisambu, di ji namyo yuare, dhale kaum dire. Lure li, baisang le, dhe lure u. No? Nau bambu yuam. Lewa danza jere nari, jau tambari miyari, dhale be, nara lu ache be, di le kaum dire. Nau baja ma ma kaum. Lene Mura Mayabazine Gabuni Japa. Dame Zadoga Semuti Guarabia. No? And a Dizama Payene Bonidogado, oh, Digiri Gabaya, Demi Didi, Gamula Gabi, and Ogame, Chakubia Mura Malavazine Sutama. Dame Goma, but he matter Semuti, Valedo, the Bilong Babil. They found David, Ludile Konya, Bayanet, Yubu, Pyungba. Era go so tara. Kama brada badana, we na de bezu bati de. Ana yonaya rubina, odi, megamia de tadi. Kama brada badana. Kudo gan cho joji, those say yawi, nija begon, da dana, da doaro ma. We na de bizu badi de biazibo yang akwelani ude la jabi soyenda. Ana yo nilwe ni marigana ya rubena ni man la malo bibira. Ho de njibwa me akwelande go ekemia. Ne ne piazibi de di dilare lo. Maranazri ya shizi gasia hondo di ahugadendi. Kanswa madhi mesora mugeja lega undadi. Toma Wadi, Muraji Piazibi, now Godavari Mirgama Kida Wesa, Ashin Yedi, Duragong Yedi, the Balebe, Predae, Nayo, Sando Mure, Lupioame Godavari Mirgama, Kida Wesa, Ashin Yedi, Nayo, Sande Lupioa. Naya Sansure Zagaha, Bayene Guda, Bioli, Shire Zaga. Naya Sansura Badu Bio. Kaumba Wadiga, Dandegi, Menge, Dodo, Mimugo, Naya Sandelu Bio, Dizagani, Dibayene, Madame. Naya Same Bayamho, Eddie Bayanga, Wizzy, Show me Bayen. Araja Wizzy Dogone Shah, Dulebegu, Arima Shime. They were that dog, Toba Bodarone, Aduru. Good to any machine. I mean, boy, you are brave. God, I will be a gamma. Now, your son is so that Gita was actually a day. My job now is a look, you're going to see the lesson. Santa Mabago, a song that yard had a pigeon of Jama Bidwara. Jama Bidwara, Bogo Rego, never send a look, you're going to see it. No? Era kita suweda cinti, naya sando mula kita wisa cinti ya jauh langgu. Pada hari mereka mah dewe jiri tinjure ka. Jami ngalah biro kongi kan nabani buaya cha biro mandarwa nabani ne buzadwar elu zadoh ma pia. Biro ma eri zago berida ye lam bangla itu. Horonga kita wisa cinti di. Yaku Abyashin Goromya letedo kalama Ashim Maugalam Pilabide Gita Wiza Shinyadega Bale Oh Kumba Wadiga Mene de Guado Luri Sogale Jara Ashim Maugalam Longu Sogami Yadapya Hola Chila Yeno Ayo Sozo De Sadoni Zajidi Ne Hola Mose be Badam Widi, Jacawa Yong Lu, Show Show Tui Tui. Tabi me, Dinna Long Lap, you say, Dithu Rakam Yadiha. What am I saying? Or let him, Ban Lap Yit. Era Jau, Breda Yi, Dura Gom Sure Ozago, a pin at the Enchi Bido. The Peda Sompiano, Dura Gom to Yumago, Dilu Mayao. Nalota go Nalema, Breda Yi. Era Bira Guzogali de Gizaga, Gita Visa, Shinde, Mim with the song that G. Biro, Yoda, the Gator, Dudi Babi, Shimogala, Duraga,
Kala Dila Zure Chaukya Yadajoma Shimogalan Brindi Ban Sando Kamalebe Shimogalan Ye Jo Alam Shimogala Brindi Ban Sangama the Jami Bere Bani Kongenga Labido Buzo Dware. Eraja Bekawe Yanomya Uchi Nado Dara Tuakarunga Dara Benga Dabado Kita Wisa Dabado Kita Wisa Gora Shinya Devi Padubjela. Ayatama Mogala no de Gopian Tang Leweyan, Shemogala Made, the Hodi Pilagabi. Dara Binga Dabado Bana Yadi Gonsong, Dara Binga Shinzi, Gigaro. Aha me, what Nabiashin, Goramiadi, Dana Hodi Pilagabi Yellow. Zada Gangita Wisa Zan Adoba did Narago. The modern day, the consumer, the subang, the piano, the day. Alada Dragamia, Oida Gita with Assassin, Colombita Babi, India did not Najanya at Duragani, but what Jeeva Jang Tayago, no? But what Jeeva Jang? Nandra Jiva Jang Dayarigo. Ni Marigo, Ni Man, Lamman, Timbido, Malung Mibu. Madonna Sa, Buddhism and Aldozoa, Kili da Sayajang, Mani Mie, Eri Mago, Mindette, Durakopina Shirega, Mani Bilu, Joy Lebe, Agiri Zadegal, Hola. Same as Sosa, Mayunago, Timbia, Lade, Bogo, Barele. Me, Oma, no need a shoe, oh, two beer, Luve, so be the Babiale, Jesu, ten, one meowswa, do ye, ma, ten, ya, jet, miago, Babile, Ginaswa, Lecaneame, Surago, the Zadoga, Alo, the Ganza, Bibare, if the Ganza, Bere, the Lena, Jen, don't be the what, Jiba, John, Nilan, Gong, Miago, Lena, Jen, don't in Yabadi, what, yes, see, John, be the Ni Mario, Shao Shan, and Yabadi, the Sudan, be the Nigo, and Chobabi, Kai Alo. Mia, we be the kind of thing I own, like so. Ya, it dame bonyam, body nyanada, be say ya, hodu, shambaya, yad be dodo e, damadana, damabuza, damadawana. Dhamma Devana Ikamudi Desaliran Deyamango Baincha Tende Dimien Naindo Bori Nyai Atau Abba Pshepa Siddhati Ikamu Kudo Pogo Joya Ulado Pareda Go Asad Yu Yue Bawa Miazwa Bandarama Yene Jaam Swimyo Miba Dosa Jagondo Swiham Yuham Mihang Pa Hao Bohang Wa Hao Siyadama Bongdu A Wingha Ba Gao Yi Toto Mya Swa Padawa Do Di Ikang Mu Apo Go Chiyadhi Jaya Yue Amya Ya Yue Wanda Jadi, Chanda Jadi, Shibazi Do, Amya, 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 Yudamuja Bagolo.